နှစ်ပိုင်းဒုတိယအချိန်မှာပါဠိဆက်ပြီးတော့ရှင်းနေပြပြမှာလေဆိုဆံမျက်နှာ52မှာပါလုံခံတဲ့အချိန်နဲ့ကောင်းတဲ့နိုင်ငံတွေနော်ကောင်းတဲ့နိုင်ငံတွေကလုံခံတဲ့ဆံမျက်နှာ52မှာအဲ့ဒီလုံခံတဲ့အဆင့်ဆိုတာသဘာဝတရားကြီးကအကုန်ဒီရုပ်တည်နေတဲ့ process တွေနဲ့ပဲရုပ်တည်တဲ့ process နဲ့နေတဲ့ process အားရှိပြီးပြမှာရှိဒီလောကဆာအကုန်ပဲဒီမှာလောကကြီးကိုဒါအကုန်ပဲလို့ပြောနေတာမြတ်စွာဘုရားတပည့်တွေညံ့တယ်ဒါပေမဲ့ရုပ်နဲ့လည်းဆိုတော့ဒီမှာဒါအကုန်ပဲလို့မသိဘူးဖြစ်တယ်ဒါအကုန်ပဲလို့သိအောင် expected လုပ်တော့ကျွန်တော်လိုက်ပြောကြည့်ဒါအောင်သားပဲဒါလည်းရှိတယ်အဲ့ဒါကိုတော်ကြီးပြည့်စံပြည့်နေတာအဲ့တော့သုံးသက်ဆုံးဖြတ်တဲ့လုံလန်းတစ်ခုကကျွန်တော်မလုပ်တတ်ခဲ့ဘူးညာပြောနေတာကဟုတ်လားအခုဆရာခန်းကမလို့ဖြတ်ပြောနေအောင်တော့ခန္ဓာမှာဆယ်ပြောလိုက်ဒေရီဆယ်လာဖိတ်ခန္ဓာထပ်ပြောလိုက်လို့ခင်လိုက်ပါနဲ့အရေးကြီးလို့လို့ပါလားဒါကဘာလို့လဲဒါကိုအရေးကြီးလို့မသိဘူးတဲ့လို့လည်းအဲ့တော့ဒီနာပြောတင်တာရုပ်တန်နဲ့တလောကလိုပါရုပ်မသိတတ်တဲ့သဘောကရုပ်သိတတ်တဲ့သဘောကအဲ့ဒါတွေကဘလို့ဒီရှိနေတဲ့တော့ process နေနေဒီရှိနေအစစ်တစ်ခုနေနေရှိနေအစစ်ဆိုတာတစ်ခုပြီးတစ်ခုသာထိုးတယ်အဲ့ဒါအကုန်ပဲအဲ့ဒါကိုတကယ်ဟုတ်ဖို့တိုက်ကြည့်လို့ဒါပြန်ဆက်တည်လို့ပြလိုက်တသမီးတန်သာထိုးနေရဲ့ကျော်ရောက်ကွာဟောပြတာခုတည်လို့ပြလိုက်တာကတော့တသမီးတန်သာထိုးနေရဲ့လို့မသိတာဒီနေရာလေအဲ့တည်းပဲသူတို့ဟောပြရှင်းပြပါလေဘိုက်ဘုံပေါ်မြင်းချောင်းလေးဆွဲလိုက်မြင်းချောင်းဆွဲလိုက်ဆွဲလိုက်တာနဲ့အဲ့မြင်းချောင်းပေါ့အဲ့ဒါ color process ငါတန်တော့ဆရာပြောတာကျွန်တော်တို့အဲ့လိုပဲပြောဆရာပြောပြမယ်တင်းလို့ပြောလို့ရှိရင်အတန်အစင်အဲ့ဒါလောကကြီးအကုန်ရုပ်အစင်လို့အခုတင်းလို့ပြောခင်ရှားတော့အတန်ပါအစင်ကြီးဖြစ်တယ်အဲ့ဒါကလေသောတာဝိညာဉ်ကလည်းကြားတဲ့ဟာကြီးကလည်းသောတာဝိညာဉ်လည်းအဲ့ဒီသောတာဝိညာဉ်ကလည်းအစင်ဖြစ်တယ်တခုကိုသဘောပေါက်တခုကိုသဘောပေါက်ရုပ်ကိုရင်းသောသဘောပေါက်ရုပ်ကဆရာတော့သင်ရတာတွေ့တယ်ရုပ်ကိုသဘောပေါက်နာမ်ကဆင်ခြင်ပြီးပြရတယ်နာမ်ပြလို့မရဘူးဆရာတော့ပြောကြည့်လားရုပ်ကိုရင်းဆုံးတင်ရတယ်တင်းဆိုတာကြီးက sound process တွေတင်းလို့ကြိုင်ဘယ်လိုထင်တယ်သိလားအတန်ကတစ္ဆာမိတစ္ဆာလို့ထင်တာကအတန်အရှိလို့ထင်တာလားအရှိလို့ထင်တာဒါပဲတပ်ပိညူတာရဲ့သဘောကအတန်ကဘယ်တော့မှအရှိမရှိဘူးလေအတန်ဆိုတာကပြီးရတယ်ရှိသေးလားအရှိရောအတန်တိုင်းကပေါ်ပြီးချုပ်ရောက်တယ်ဒါပေမဲ့နောက်တက်ဇက်တိုက်တွေသွားနေလို့တတန်ပြီးတတန်နေသွားနေလို့အရှိလို့ခြင်းသွားတာဆရာပြောတင်တာဒါကတော့တကယ်ပြန်မှတော့သဘောပေါက်ပါလားအဲ့ဒါလောရဲ့လောကလုံးတည်နေတဲ့အဲ့ဒီ process တိုင်းမရှိနေတာဘယ်တော့မှလေမပြတ်ဘဲနဲ့အတန်းကြီးရှိနေတာမဟုတ်ဘူးဖတ်တာကိုကျွန်တော်တို့ကအဲ့လိုမစဉ်းစားမိဘူးအဲ့တော့တကယ်အားလုံးရှိတာကလုံးတန်နေအစင်းတစ်ခုအစင်းဆိုတာမှတ်ထားအောင်အစင်းဆိုတာတစ်ခုပြီးတစ်ခု replacing လုပ်တယ်လောက်ပညာတတ်တဲ့လူတွေကျွန်တော်သင်ရတာ engineer ဆိုဘူတော့ဘောပေါက်ပြောတယ်ဗျာဟာဒီဒီအရခုအစင်းခုမိကြောင့်ကြည့်လဲမိကြောင့်ရဲ့ဇက်တိုက်တလင်းပြီးတလင်းသွားနေတာအဲ့လိုတလင်းပြီးတလင်းသွားနေတဲ့စက်ကလည်းတက်စက်ပြီးတစ်ခုပြီးတစ်ခုလာနေတာဟောမိသားတွေတက်နေတာအာတော့ဗီတာတက်မှတည်တာသူကအာနည်းနည်းဉာဏ်လို့ပေါ့တက်လို့ပြမယ်ဓမ္မနေရလည်းပြောဓမ္မီထိုးတာဆရာဆရာပါလေအဲ့ဒီတရားဖြစ်တယ်လူကတရားကိုလေဓမ္မီထိုးတာလေသူကတရားမထင်ဘူးသူကထိုင်တော့အဲ့ရပဲလို့ချင်တာဩဒုက္ခပဲပြောချင်တာဟောတမားလေးတမားလေးရှင်တရားလေးလို့တော့ပြောချင်တာသူကအဲ့လိုကိုနားမလည်ဘူးဒီလောကမဲ့လွယ်အောင်လွယ်ပတ်စံရှိပြန်ဘာလို့ပါပတ်စံပုံကြီးပေါ်ထိုင်ပြီးအိတ်နေကြပါလားကဲပတ်စံရှိဘာလို့လဲဘာလို့ပါလို့ပြောပတ်စံရှိသုံးမယ်ဘာသုံးပါလို့ပြောစာပြရတယ်ပဲကြည်ရတယ်ခေါင်းသာရင်းစီးတယ်အဲ့ဒါကောင်းတာရယ်ပဲအဲ့တော့ဒီလိုကြည့်တာကလူကြီးကဆရာပြောမယ်ဆရာသင်ပြီးသားတွေလို့ဒီမှာ apply မလားတစ်ခုပဲရှိတယ်ဆရာတို့ကယုံနဲ့ကောင်းစားမှုနဲ့ကိလေသာတွေပေါင်းပါဆ
တရားထဲကိုတရားတင်တာလေးဒီကောင်းတယ်မရောက်ပါဘူးတရားမလို့စိတ်မချဘူးတရားကလည်းအဲဒါကိုဘိုင်ဘာဂရုတွဲတွဲပြီးတော့လုံးလုံးကြီးဆရာဒီဘက်ကနေ resentment ပြောဆရာဒီဘက်ကပြန်ပြောပြောင်းပြောင်းပြောင်းမလို့ဘလို့တွေစဉ်းစားမယ်ဘလို့တွေစဉ်းစားမယ်ဆရာဒီစာရေးပြီးသားဒီချက်မှာပါတယ်ခါကြီးဒါပေမဲ့ပတ်စံရှင်ရုပ်တန်ကောင်းစားဖို့လုံးဝဒါကံနဲ့ဆိုင်ပတ်စံကံနဲ့ဆိုင်တယ်ဒါပေမဲ့ပဇာနဲ့ရှိပြီကိလေသာတွေတော့မလုပ်ချောက်မလုပ်ရည်ကိလေသာကောင်းပါလို့လည်းဘုရားလုပ်တာဟုတ်ကိလေသာလည်းမလဲဆိုဒီလိုမျိုးများတာအားလုံးကအာဒါပေမဲ့ဆရာဘလောက်ပဲသိနေဘယ်ရောက်တိုင်အောင်လဲဘယ်မှာပတ်ဆက်ရမလဲဆရာကနောက်ဆုံးကိလေဖြစ်နေအဖြေဖြစ်နေအခုကဘေးစစ်ကိုတော့မနဲ့သိနေရတယ်ဒါပေမဲ့ဘေးစစ်တော့ဆရာမှာဘာပြဆိုတော့ဒီဘက်ကပိုင်းနိုင်လည်းပြရသေးတယ်တော့ဘိုင်းနိုင်မသိလဲတံခွက်မရှိမှမသိဘူးဒါရှိရဲ့ဒီလိုချိန်ဒါဒီတွေ့ဒါနေတို့ကမြားမှာပေါ့ဆရာတိတယ်ကွန်ဂျက်စတက်ပြမှာတိတယ်ဒါပေမဲ့ digest ဖြစ်အောင်အုပ်စုတွေပြန်လုပ်တာဓာတ်တွေကိုပြန် digest လုပ်တာဆရာ complete set တစ်ခုပြရတဲ့အတွက်ဒီနားရက်ကကွန်ဂျက်စတက်ဒီမှာတိကြတယ်ဆရာလူတွေဒီလောက် absorb မလုပ်နိုင်ဘူးဆိုတာဆရာတိတယ်ဒါဆိုပြန်လေးသိချေကဘာတစ်သိမ်းဒီဟာတွေအတွက်ဖြည့်ခဲ့ရတယ်စဉ်းစဉ်းစားနေဒီဟာရုပ်ဒါပေမဲ့ဗီဒီယိုဆိုလည်းသုံးပုံအုပ်ရည်40ဝင်ချင်ရှိ40ရှိဟာဘလို့လို့ဒီမှာလို့ဒီအရေးလို့လို့လို့လဲအဲ့တော့ဆရာမဒီ9ရက်လို့သာပြောတာဓာတ်ကြီးဘိုင်းကြီးနဲ့ဒီကောင်ကိုပြောတာပြောတော့လဲဓာတ်နဲ့အောင်ဒီဟာတစ်ခုကိုတမန်လူတွေနားတယ်လဲအရင်ခါတူကနေပြောလမ်းစင်လည်းပြောတယ်ပန်းနိုင်လည်းပြောတယ်အများကြီးပြောနေရတယ်ဆရာမအဲ့ဒါကိုလဲကိုဘက်ကလူလဲယူနိုင်အောင်လည်းပြောရတယ်ဆရာမအားလို့ဆရာရဲ့တာဝန်ကြီးအကြီးပဲဒီဒီအရေးတူကဓာတ်တော့လွဲတော့မှလည်းဆိုရတယ်သူ့ကိုထိနေရတယ်တော့လုံနေရတဲ့လုံလာမှန်တယ်ဆရာတော့ဖြစ်မှာမဟုတ်ဘူးဒါမှသူဆရာအဲတက်စလုပ်ပြလိုက်တာပတ်စံရှင်မှတ်တယ်ဘယ်လိုသုံးပါလဲဆိုတော့ပြောမှလည်းဒါပေမဲ့သူကကြီးမသိဘူးရုပ်နဲ့ကောင်းစားဖို့လို့သူမသိလိုက်ဒါတော့ပြောတယ်ရုပ်နဲ့ကောင်းစားဖို့တက်တာဖို့ပတ်စံဒါပဲဒါပေမဲ့ဒီဘက်ကလည်းဘာလို့လဲရုပ်နဲ့ကောင်းစားတော့ကိလေသာဖြစ်တော့ပါလေဟုတ်ဘူးကိလေသာလည်းကောင်းပါအောင်အတိလည်းတော့ဘောကနေစင်းရဲ့ဒီဘက်ကအတိစင်းရဲ့နေစင်းကလွယ်အောင်ပြောရတယ်ပတ်စံနဲ့အတိသေးတာဒီဘက်ကဒီဘက်ကလာတာဟုတ်ဒီဘက်ကပညာလေးလက်လာဟုတ်ဒီလိုတော့ complete set ကိုမရခဲ့ဒီလိုတော့အတိတယ်ဟုတ် complete set ကိုမဝင်ဘူးကိုပြောပြတာဘာလို့လဲဆိုတော့ကုသိုလ်အကုသိုလ်ကိုတည်းရေ complete set ကိုမတည်တာနိဗ္ဗာန်ရောက်တည်တယ်အဲ့လိုဖြစ်တယ်เนาะဟုတ်ပြီအဲ့တော့ရုပ်ဉာဏ်စင်နေနေရှိတယ်ရုပ်တင်းလို့ပြောလိုက်လို့ရှိရင်တဏ္ဍိကတံသံထိုးနေရဆိုတာကတော်တော်တဏ္ဍကိုယ့်ကိုဖောက်ပြင်ဖို့ခက်တယ်ဆရာတိလို့ပြောရင်အတန်တူရာရှိရတာกว่าတယ်အတန်တွေတော့အများကြီးဆရာတို့ဉာဏ်ထဲမှာပေါ်နေရောတင်တယ်ကအားလုံးကြာအဲ့တော့တင်းဆိုပြီးဖြစ်ပြလို့ကသူကတင်းဖြစ်ပြကမြင့်ဖြစ်ပြကြားကြမှာအဲ့သူကတင်းကြီးပဲဖြစ်ပြနေကြီးပဲဖြစ်ပြသုံးကြီးပဲဖြစ်ပြဆရာတို့တင်းလို့ပြောနေတယ်တင်းဖြစ်ပြမဟုတ်ဘူး sound process တွေပဲတတံမီတတံချစ်တော့နေဆိုလည်းလေတတံမီတတံဖြစ်ပေါ်ကြောင့်သုံးဆိုတယ်မှာတတံမီတတံဟိုကသုံးလို့ကြာရင်ကြာပြီပြတ်တယ်လို့သူကသိတာပေါ့တခါတခါမွေးတခါသေးတခါကြာတခါပြတ်အဲ့ဒါတော့လူတိုင်းသိတယ်မွေးပြီလူတွေမွေးပြီသိရင်မသိဘူးလားသိရပြီဘယ်လိုလဲသိကြမ်းပြောလိုက်တာအဲ့လိုပဲတခါမွေးတခါသေးသိလို့ကြာပြီဖြစ်ပြတ်သိတယ်အဲ့ဒါသိကလည်းတခါမွေးတခါသေးတခါကြာတခါပြတ်ဆက်တော့သိဆိုရအမြဲဖြစ်ပြတ်သွားဒီဒါပြောတဲ့ကဉာဏ်ပဲလေအဲ့အဲ့အရောသိချာတွေ့ဘူးကကြုံဘူးကနေဆိုတယ်ဒီမှာအတန်းနဲ့အဲ့တမာရီလိုလားဘာလိုလားတမာရီမရှိဘူးနဲ့တင်းဆိုတဲ့မှာ sound process အများကြီးပဲတင်းဆိုတဲ့မှာလည်း sound process အများကြီးပဲအဲ့လိုလိုသိရတယ်အဲ့ဒါကျွန်တော်တို့နော်အဲ့လိုနားလည်ရအောင်ဟုတ်ပါပြီအဲ့တော့ယုတ်နဲ့အစင်ဆိုတာဟိုကတော့သူ့ရဲ့ယုတ်တည်တဲ့နေရာအစင်နေတဲ့ပဲသိရှိရတဲ့လောကအကုန်ပဲဘယ်ဟာကြည့်ကြည့်နေရင်လည်းစင်နေပဲသူကသူနေတယ်ဒီကြောင့်ဆွဲပြတယ်ကျန်တာရှားရင်လည်းစင်နေပဲစားရင်လည်းပါတိလာဉာဏ်ရက်တော့အတန်လေးကသူက process လေးစင်လေးဖြစ်လာသူကပိုးရတယ်သူကမလုပ်ဘူးပိုးရင်မလုပ်နဲ့ပန်းလေးကမလုပ်နဲ့မရှိဘူးလားသူကရှူတယ်ပဲတည်းလေးဒီထဲရှူရင်နှကောင်းတစ်ချက်ပါဖြစ်တော့တခုပြီးတခုစင်ပြတ်ပါလေညင်လာရှားဖို့စားရင်လည်းဒီကြိုးလည်းမဟုတ်ဘူးရှားဖို့မှပါတော့ရတာလေးကလေတိရောကမာဒါဆရာလေးတော့ကြောက်တတ်နေကြလေလေဒီလိုကအဲ့လိုမှအစင်သူအရာလေးကိုဒီရာလေးလို့တတ်မှာသူအဲ့လိုမသိခဲ့ဘူးပေါ့နော်စိတ်ထဲမှာကသ
တွေးရင်လည်းပါအောင်စင်ကတိတွေးရင်အဆုံးမတတ်နိုင်တော့အဲ့စင်ရတယ်ပြောချင်တာကကျွန်တော်တို့ကအဲ့လိုကိုညာထဲမှာရုပ်တန်အစဉ်တည်းရုပ်တန်အစဉ်ပဲကိုယ့်ကိုယ်ကိုပြန်မမြင်ဘူးဆရာပြောနေတာဒီကတိရုပ်တန်ဆိုအဲ့စာပဲကြည့်တာဆရာဆရာတော့ရုပ်တန်အစဉ်လို့ပြောလိုက်တယ်ဒီဒီကတိဒီကဖြစ်နေကြားလဲအစဉ်မြင်လဲဆိုတော့ဘာလို့ဒီရုပ်တန်အစဉ်လို့ရတော့ဘာမှမပါတာရုပ်တန်ကြီးရှာတော့ဒီစာပဲရောက်နေတယ်ဒီကိုမမြင်ဘူးသူကအဲ့လိုဖြစ်နေလို့ဆရာတို့တည်းကဒါဒါချင်းယူပြောပြောနေတာဆရာဟုတ်လားကောင်းတဲ့လူတို့ပဲချင်းယူပြောနေတာကိုခန္ဓာထဲမှာတို့စဉ်းစားရတယ်စဉ်းစားရတယ်ဒေဇောဘာကြီးတဲ့ကံအခုကိုပဲပြီးအောင်ဖတ်ပါဦးဆရာပြောနေတာအခုလောက်ပြီးအောင်ဖတ်ဆရာပြောတဲ့ထဲမှာအစင်လေးတစ်ခုပါသွားပါလားတခုတိလို့ချင်းကျန်တာလည်းပါတော့အလူလူပဲအဲ့ဒါပဲလေညာကအဲ့လိုဖြစ်ရမှာလေအခုဆရာမေတ္တာရခဏတခုလုပ်ခဲ့ကိုစိုင်းလဲတစ်ချက်လုပ်သိကိုအဆိုးဘူးတစ်ချက်လုပ်ဒီလိုက်တယ်အော်ဒါဒီလိုမျိုးဆိုရင်ကျန်တဲ့အချိန်တွေလဲဒါမျိုးကြီးပဲသိလားကျန်တဲ့သတိမပြုမိချင်းပြည်တနာမရှိဘူးတစ်ချက်သတိပြုမိတယ်အော်ငါကျန်တဲ့ချိန်တွေဒါမျိုးကြီးပဲသိတာ ਨੇ အဲ့ဒါဆိုရင်ညာရောတခုသူနဲ့တဘောပေါက်သိလားကျွန်တော်ပြောချင်တာအဲ့ဒီနောက်ကျဉာဏ်ဖြစ်သွားရင်သူအပိုင်းကိုဘရောမမရှိတော့အော်ဖြစ်တဲ့ကဒီလိုကြီးပဲဆိုရင်သူကစဉ်းစားလိုက်ဒီလိုဖြစ်တော့ဆရာပြောချင်တာလူရည်ကဘလို့မြင်နေတာဆိုဟိုနေတိုင်းကြိုင်ဖြစ်လိုက်ပြလိုက်တည်းအဲ့လိုတွေးချင်တာဟုတ်ဘူးဆရာပြောချင်တာဘာမှဆိုတခုလောကမှာဘလို့မှဒီဆရာဉာဏ်ရဲ့သဘောပြောတာဉာဏ်ဆိုတာကဆက်ပြလိုက်ပညာဆိုတာအမြတ်တရားမဟုတ်ဘူးစဉ်းကျင်လိုက်ပါပေါ့လားလောကမှာစဉ်းကျင်လိုက်အမှန်တိုင်းတည်းလောလောပြီသူကအဲ့ဒါကိုဇက်တိုက်ကြီးကိုမြင်နေတယ်လေဘာမှလုပ်လို့မရဘူးလေသူကအလုံးလည်းလုပ်လို့ရမှာမဟုတ်တော့ဘူးလေဆိုရင်ဒီလိုပြောတာလူကဉာဏ်တစ်ခုဖြစ်သွားရင်သူကစင်ញင်မပြဿနာတက်တာလောဘဒေါသမကြည်တတ်တာလေစင်ញင်မပေါ်လာအလကားမပေါ်ဘူးအဲ့တော့စင်ញင်လိုက်တဲ့အခါမှာအမှန်သိသွားတဲ့ခါမျိုးဖြစ်လောဘပြီဆရာပြောတင်တာသူကအခုကအားလုံးကိုမြင်နေကြတဲ့မှာဖြစ်ပျက်နေနေရမလို့လို့ဖြစ်နေတာဩဒုက္ခပဲဉာဏ်မှဆုံးနေမှသူကအဲ့ရောက်လာဉာဏ်ဆိုတာကိုတွေးလိုက်တိုင်းစဉ်းကျင်လိုက်တိုင်းကဒီပလိုတဲ့ဟုတ်မိပန်ရတယ်။ကျန်တဲ့ချိန်လို့လုံးလုံးဒီပြဿနာမရှိဘူးဆရာပြောတာ။အဲဒီလိုနားလည်ရမှာဖြစ်ပါတယ်နော်။ဟုတ်ပြီ။အဲ့တော့ဆက်ဖတ်ကြအောင်လို့ဆံမြန်နာ52ပါပါ။ယုတ်ညံနဲ့စဉ်။ဆံမြန်နာ52ယုတ်ညံနဲ့စဉ်။ယုတ်ပတိသက်သောသဘောယုတ်ကူဒီအမှုအေးစသောစัจ ཅ ိပတရားတို့ကြောင့်ဖောက်ပြန်ပြောင်းလဲခြင်းလက္ခဏာရှိသည်။ပတိသက်သောသဘောသည်ယုတ်ဖြစ်၏။မဟာဘုဂောတကြီးလေးပါတိပထဝီမာခြင်းပြောခြင်းသဘောနှင့်အာဘောပဲ့စည်းခြင်းယိုစည်းခြင်းသဘောသုံးတေသောပူခြင်းအေးခြင်းသဘောလေးဝါယောတွန်းထိုးခြင်းထောက်ခံခြင်းသဘောခန္ဓာဉာဏ်ရောက်ယုတ်လက်ထိတ်ဖြင့်ဇပွဲပင်ပေါ်တွင်ဖြစ်ကြည့်ပါတွေးကြည့်သောအချင်းအရာဖြစ်ပေါ်ရန်အတွက်နောက်မှတွန်းထိုးထောက်ခံသောသဘောလည်းရှိ၏ထိုဝါယောတက်ဤတွန်းမှုအစွန်ကြောင့်လက်ထိတ်တွင်တိတ်ပြီးခြင်းမာမှုပထဝီတက်သည်ဖြစ်ပေါ်၏တူးမှုဝါယောတက်သည်လည်းတေသောစွမ်းအားမရှိဘဲနှင့်မဖြစ်နိုင်၏ဥရှားမှုတိုင်းတွင်စွမ်းအားလို၏ထိုတေသောဝါယောပထဝီတက်သုံးပါးတို့ကိုအညီအညွတ်တပေါင်းသည့်ဆောင်ရွက်နိုင်ရန်ဖွဲ့စည်းမှုအဘောတက်သည်ရှိ၏ဤသို့ဖြင့်ထိမှုတွင်မနောကတတိပြစင်ခြင်း၍သာဇာတိလေးပါးတို့ကိုသိမ်းဆည်းနိုင်၏ပထဝီတက်သည်ယုတ်တရားဤအမှားတန်ဖြစ်၏ပထဝီမရှိဘဲအာဘောတက်သည်ဘာဘူသွား၏ဖွဲ့စည်းမိသည်ဥပမာမြေမုတ်ရှိမှခြေကဖွဲ့စည်းနိုင်၏ထို့အထူးပထဝီရှိမှအာဘောကဖွဲ့စည်းနိုင်၏ဧဇောတက်သည်လည်းပထဝီရှိမှပူနိုင်၏ပထဝီမရှိပါကဘာဘူသွား၍ပူမည်နီဝါယောတက်သည်လည်းပထဝီရှိမှသာတော်ယူနိုင်၏ထို့ကြောင့်ပထဝီသည်ယုတ်တရားဤအမှားတန်တရားဖြစ်၏ပထဝီရှိမှသာအယောင်နာတတ်သည်လည်းသောအနတ်ကဏ္ဍတတ်သည်လည်းသောအရသာယတတတ်သည်လည်းသောအစီဩဇာတတ်သည်လည်းသောပထဝီအမာသာဟုသာအမိပြု၍တိချာကုန်၏ဟုတ်ပြီအဲ့ဒီယုံကြောင်းတဲ့ဟိုတနေ့ရရတော့ဇာတို့တတိယတစ်ခုသတိပြုဇာဒီဆောင်လေးကိုရေးထားတာ step 1နဲ့ step 2ရေးထားတာဒီတတိယတစ်ခုကိုသတိပြုလို့ထိတာလေးကိုသတိပြုလို့ရှိရင်ထိတာရောက်ထိတာနံဆိုတာအကျမ်းဖြစ်တော့ဂျင်းလွယ်ပေါ့နော်ဒါအခုနည်းနည်းပို့အသေးစိတ်သွားပြီအဲ့တော့ရုပ်ဆိုလို့ရှိရင်ဆရာတို့ဓာတိလေးပါတော့အချိန်ကတည်းရမှာဖြစ်ပါတယ်ကျွန်တော်တို့ကဒါနော်အဲ့တော့ရုပ်မှာဓာတိလေးပါဆိုတာပ
ပထဝီနဲ့ဓာတိလေးပါးကိုသင်လို့ရှိတော့မှဆရာဖတ်ရှင်နေတဲ့တည်းပထဝီနဲ့အာဘောနဲ့တွဲတာဘာဖြစ်လို့လဲတော့ရေမုန်းရှိမှရေရွက်စီလို့ရတယ်ရေမရှိရေရွက်လို့မရဘူးအဲ့တော့ရေမုန်းရှိမှရေရွက်စီလိုက်မှသူကဘာရတော့ drop to ရတယ်စဉ်းစားဖို့စဉ်းစားမှလွတ်ကျတာမဟုတ်ဘူးကိုယ်ပိုင်သဘောပေါက်အောင်စဉ်းစားတာ drop to အလုံးထည့်ရတယ်ဆိုရဒီပထဝီဆိုတဲ့ရေကြီးကိုလျော်မဲ့အာဘောဆိုတဲ့ရေကဘာလို့လဲဖွဲ့သိတာဆရာအဲ့ဒီသဘောတရားအဲ့ဒါလောအဲ့ဒီသဘောတရားကိုနားလည်အခုမြင်လိုက်တဲ့လုံးဝရှိနေတယ်ဗျပထဝီနဲ့အာဘောဖွဲ့ထားတာသူကဒီလိုသွားလေအလွတ်ချက်ရတာမဟုတ်ဘူးဉာဏ်နဲ့ဆုံးဖြတ်ချက်တခုကြားမှာကိုယ့်အကိုဆုံးဖြတ်ချက်ဆိုတာကိုယ့်အမှာဘူးအဲတတိလေးပါရှိပါသည်အဲအဲ့လိုရွတ်နေတော့ဘယ်လိုရမှာလို့ပြောနေတာကကိုယ့်ဉာဏ်ထဲကိုကိုယ်ဝင်သိသိခင်ရမှာဆုံးဖြတ်ချက်ကိုကိုယ့်အကိုချခဲ့ကျွန်တော်တို့ကကိုယ့်အကိုဆုံးဖြတ်ချက်ချတဲ့အလေးကြံယူနေမှလို့လည်းသိတာအပြစ်ပြောခံပါလို့အဲ့တော့ဘာလို့လဲတာသူပြောလို့ဆိုတယ်ကျွန်တော်ပြဖို့သူပြောတာအဲကျွန်တော်ကလောကရတယ်အဲ့လိုဒီတာဝန်ယူခြင်းသိတာဝန်ခံခြင်းလေး responsibility ကိုဘယ်တော့မှမလုပ်ဘူးလူတွေကအဲ့လိုမလုပ်ခဲ့ဘူးကြတော့တရားအပြင်းအောင်နေတယ်ဟလားစိတ်မဖြောင်းနဲ့ဟလားနဲ့မစရာပြောရတာတာဝန်ယူရမှာဖြစ်ပါတယ်ကိုယ့်ကိုယ်ကိုတာဝန်ယူရရင်အပေချောက်ကိုလူတာဝန်ယူတာပါကိုယ့်ကိုယ်ပဲလုပ်တာအပေမချောက်လို့ပါလားကိုယ့်ကိုယ်ကိုယ်ပဲလုပ်တာဇာတိဇာပြောရင်စကားတွေကဘယ်လိုမှမလုပ်တော့ဗျာကိုဒီ insurance ကြီးရှိတယ်အမကန်ထာတာလေးဘယ်ဆရာပြောတယ်လေဘယ်အမကန်ဟိုထာတာလေးရမှာအပေမကြောက်အမကန်ထားယူလို့ရတယ်အမကန်လုပ်လို့ရတယ်အဲ့ဒီအမကန်လေးညမာလန်းလာခဲ့တယ်ပြောတယ်အာရှောင်းညာပဲဆရာတော့အဲ့လိုမပြောတဲ့ဘူးလူတွေကဒိလန်ညံဖြစ်တယ်လို့ပြောတယ်ညံပြသွားတယ်ဆရာတို့ insurance ဆရာဟမ်ဒါကြိုလက်ကမာလာ insurance လုပ်လုပ်ထားကောင်းတာအာအပေမကြောက်လာခဲ့ဒီလိုသာတိတော့လို့ညာလိုက်တာ sound processor ကြီးတကယ်လို့ခွေးမဖြစ်ဘူးမှတ်တာဟိုကတော့လို့ညာမဖြစ်နေလို့လေခွေးဖြစ်တယ်လို့ခွေးဖြစ်သွားတာမှတ်တာတော်တော်လေးရောဘာဆွဲနေအောင်ရုပ်တင်တာကအဲ့လိုဆွဲနေလို့ဟိုချွတ်ချွတ်လို့ညာတော့ပေါင်းတော့ချွတ်ချွတ်လို့ညာစိတ်ကြမလို့ထင်တယ်ဒေးကြရဖြစ်အောင်ပါချွတ်ချွတ်လို့ညာအတန်လို့စိတ်ကတည်းရည်လာလည်းတော့မဖြစ်ဘူးလေမစွဲလည်းဘာမှမဖြစ်ဘူးစွဲလို့ဖြစ်နေတာဥပါဒဏ်ကြောင့်ကံနေမြောက်ပြီးနောက်ဘဝနောက်ခန္ဓာတွေရနေတာအလုံးလွယ်တာစဉ်းစားပုံကအပေမိတရားဆိုသူပြောနေကြမလို့လက်တွေ့ကြကြပဲပေါ့နင်းတာဘောကလုံးလုံးဘောကသိတာပဲဒါပဲလေဇာပြောနေတာဘာမှခက်တာမဟုတ်ဘူးလောကကြီးဒါပဲရုပ်နဲ့ဆိုပေါ်ပြီးချုပ်တယ်ပေါ်ပြီးချုပ်တယ်နောက်ရုပ်နဲ့လည်းမလာတော့ဘူးပြီးပြီးတော့သူကအခုစွဲနေလို့လာနေရတယ်တရားကြီးတကယ်မြတ်စွာဘုရားတရားရှင်းရှင်းကြီးတကယ်ပြောတင်တာတရားပြောတင်တာနော်ဒီလိုနားနဲ့ဟုတ်ပြီဓာတ်ကြီးလေးပါးကိုဆရာတို့ကပထဝီနဲ့အာဘောတော့ကျွန်တော်ကအရင်ကဓာတ်ကြီးလေးပါးကိုအမိမတဲ့ကောင်းတဲ့ရွတ်ချင်အောင်ရွတ်တာဓာတ်ဝီပြီးရင်ဟိုတင်းတော့လာလို့လားအာလို့ကိုရွတ်ချင်တာရွတ်တာပဲဘာလို့တော့အဲ့ဒီကိုမပြေအောင်မတက်ဖတ်တာလေကိုဆရာကိုပြေကလည်းအဲ့ဒီလူကလည်းကြောက်ဖေးဖေးနေတာကျွန်တော်ဖြစ်ခဲ့ရတဲ့ပြဿနာလည်းခုမှမဟုတ်ဘူးအစိုင်ခဲမြင်လိုက်တာနဲ့ပထဝီဆိုရရေဖို့ကိုဖတ်ပါလေကရေနဲ့ဖွဲ့စည်းလိုက်မှရွှတ်လုံးကရတာလေအဲ့တော့ပထဝီကိုအာဘောနဲ့ဖွဲ့စည်းလိုက်မှဒရဝတုဆိုရရတာအဲ့တော့ပထဝီဆိုအာဘောနဲ့တွဲတာဒါကလေအလုံးထည့်ရပြီဆိုတော့အဲ့ဒါဘာလို့ဖြစ်လဲပထဝီနဲ့အာဘောတွေဖွဲ့ထားတာပထဝီနဲ့အာဘောနဲ့ဖွဲ့ထားမှဒရဝတုဆိုတာဖြစ်နေတာဒါအဲ့ဒါပြောပြတာသဘောတရားကိုနိုင်ရကျွန်တော်တို့ကကိုဉာဏ်နဲ့အဲ့လိုကိုစိတ်ကလေးမြင်လိုက်တဲ့ပထဝီအာဘောလိုမှမဖြစ်ဘူး။ဟုတ်ပြီ။လောကမှာလှုပ်ရှားမှုတွေကဘာလို့လဲ။စွမ်းအားလို့လည်းတင်းသောပဲ။တင်းသောမရှိလို့ကျင်လှုပ်ဖို့မလုပ်နိုင်တော့ဘူး။လူတွေအားမရှိမလုပ်နိုင်တော့ဘူး။ထိုင်တော့ကောင်းမထိုင်နိုင်ဘူး။ထိုင်နေဆိုတဲ့ဟာဒီအမှန်ပြောရင်လွတ်တယ်။အဲ့လိုပထဝီကိုမှတောင်းတင်းတာတော့ဝါရောကတောင်းတာလား။ဝါရောကတောင်းတင်းဖို့ဘာလို့လဲ။တင်းသောလို့လေ။လူမပါတဲ့အားမရှိလေထိုင်တော့မထိုင်နိုင်ဘူး။ဒီဝါရောကဒီပထဝီကိုမတောင်းနိုင်ဘူး။အဲ့တော့တေဇောအားဖြစ်လို့အဲ့တော့ဒီတေဇောနဲ့ဝါရောကလည်းဒေဒီဆရာတော်ပြတေဇောကိုအားလို့ခေါ်တယ်။အာတေဇောအားအားရှိမှဝါရောကထောက်လို့ရတယ်။အားမရှိဝါရောကထောက်လို့မရဘူး။အဲ့တော့တေဇောနဲ့ဝါရောကလည်းနှစ်ခုတက်တာဒါကလည်းအဲ့တော့မှပထဝီနဲ့အာဘောတေဇောနဲ့ဝါရောအဲဒီလိုလာလိုက်အဲဘရောမှမမေးတော့ဘူး။ဒီလိုကြီးလေရွတ်ချင်တယ်ရွတ်တယ်ကြည့်ဗျာလူနေမှာမသိလေးခုကဘာဘုလို့ကျွန်တော်ဉာဏ်မပါခဲ့ဘူးဒီပေါ်မှာသုံးသက်ဆုံးဖြတ်ပြီးတော့အလုပ်တစ်ခုကမလာခဲ့ဘူးအလုပ်ရွတ်နေရတော့တကယ်လို့ပြီမှာမဟုတ်ဘူးဒီအလုပ်ရွတ်တယ်လည်းဟုတ်တော့
သင်္ဘောမေတ္တာတရားကိုခေါ်တာလက်တွေ့ကြကြကျွန်တော်တရားအဲ့တော့အုတ်ထုတ်တာအုတ်ခဲလိမ့်မလားဒီကြီးကိုရေးနဲ့ရောလိုက်မှရှော့ဖြစ်ဆိုတာအဲ့ရှော့ဖို့အုတ်ခဲပုံနေလို့လဲလုံးပင်ဒီအုတ်ခဲကပြော့နေတယ်လေပြော့နေတော့တောက်တင်းမနေဘူးဘာရောလဲဘာလို့ဒီထုတ်ပါလဲတည်သောဖြစ်လိမ့်မှာပါလေတောက်တင်းမလားအဲ့တော့တည်သောကြောင့်ပါလေဘာရောအုတ်ခဲကခိုင်သွားတာအဲ့လိုလည်းမစင်တာလုတ်ပင်ရောက်တာအဲ့လိုသဘောပေါက်တာအဲ့တော့ဆရာတို့ကသစ်ပင်တွေမြင်လိုက်ဆရာဒါဘလိုကြီးတာခိုင်းနေရဲဆိုတာတမာရီဖြစ်ပေါ်တမာရီဖြစ်တာအဲ့သစ်ပင်တွေမှာသစ်ပင်လို့အဆိုင်ခဲကြီးဖြစ်သွားတာပထဝီနဲ့အာရောဒီတကယ်ကြီးထောင်းနေတာကဝါရောအဲ့ဒီတကယ်ကြီးဝါရောထောင်းမှာတည်သောရှိရတယ်နင်းလာကြတော့ဩဒါပဲဒီသစ်ပင်ကိုမြစ်ကပြတယ်ပါအစာရည်သာလည်းမရှိတော့ကျိုးကြသွားတာပဲကျိုးကြသွားတယ်ဆိုတာပထဝီနဲ့ဒီပထဝီကြီးကိုဝါရောမထောက်နိုင်တော့ဘူးအားမရှိတော့ဘူးလားကျွန်တော်တို့တွေလေအားမရှိတော့သူကပြော့ပွေးတာသိလားဒီပထဝီကိုခုကျွန်တော်တို့ကိုယ်ကိုယ်ကိုဒီမှာဓာတ်ကြီးလေးပါဓာတ်ကိုယ်ကိုဓာတ်ကြီးလေးပါလုံးလုံးဒီလိုကြီးစဉ်းစားလို့ရဒီခေါင်းပုတ်ချင်တဲ့ဒီလိုလုံးလုံးဓာတ်ကြီးလေးပါရမှာတော့အလွတ်ပဲကျင့်နေမှာဓာတ်ကြီးလေးပါဓာတ်ကြီးလေးစစ်ချက်မပါအခုလို့ဟောဒီလိုစံကဲတစ်ခုဖြစ်တာကဒါပထဝီနဲ့အာဘောနဲ့ဖွဲ့ထားလို့ပါလားလူကြီးထောင်တော်ကြီးနေနိုင်တာကဝါရောဒီကြောင့်ပါအဲ့လိုရှိလို့ဘာလို့ရတာဒီသဘောလာလာကြီးတွေ့တာကအဲ့လိုမျိုးဒီကတည်းစားတာတည်တော့ပဲသူတင်းလာကျွန်တော်တို့ကဩအဲ့လိုသဘောပေါက်စားတာကိုကျွန်တော်အေးသောတွေစားနေလို့ထင်တာအားသိထူတာတည်တာဒီဘာလို့ထူတာတည်တာတည်တော့ဖြစ်လာအဲ့လိုသဘောမပေါက်ဘူးကျွန်တော်တို့ကဩတည်တော့တော့အားရှိနေမှာထောင်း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 လောက်ကအဲ့ဒါဝါရောထောင်းထားကြပါလို့ပထဝီဒီဟာကြီးကိုဒီအနေမှာအလုပ်မမပေါ်ပါနဲ့သင်္နာအလုပ်မသင်တော့ဒီလူကြီးမင်းဘလို့လုပ်တဲ့ကြီးလေးပါလို့စိတ်ထဲပေါ်ပါ့မယ်။နောက်ကဒီလိုဒီလိုဉာဏ်နဲ့ပဲပေါ်မှာကျွန်တော်တို့ကလူတွေကဘလို့ပဲကြည့်သေးလားဒီလူတွေကအပုပ်ကြီးမြင်နေတယ်။ဒီကျွန်တော်တကယ်ပြောတာဒီလူတွေအပုပ်ကြီးမော်ရီတော့ဖြစ်လက်ပြတ်။အော်ဒုက္ခပဲတသက်လုံးမရဘူးဟဲ့တပတ်တာ။ဝိပဿနာဘာမှမမြင်ဘူးဉာဏ်နဲ့ပဲသိတာ။ဘာမှမမြင်ဘူးဝိပဿနာ။ဉာဏ်နဲ့ပဲဆရာကပြောတာ။တော်ကြည့်တာအဲ့တော့ဓာတ်ကြီးလေးပါဖိုက်တော်လည်းနဲ့စားပြီဆရာပြောနေတာအဲ့လိုလေးတော့လုပ်ပေါ့အဲ့နောက်မှာမသိဘဲနဲ့ကျွန်တော်ကဘယ်လိုလုပ်ဒီဆရာရဲ့ယုံနဲ့လည်းကျွန်တော်သွားမလဲပြောပြတာယုံတော့မာရာယုံအဲ့တော့တမရဘူးကတခုလို့ဒီကြီးမာရဲအဲ့မာရာယုံအဲ့တော့သင်လို့တော့မရဘူးဒီလိုသူ့ရဲ့ fashion ပေါ့နော်ပထဝီဆိုတဲ့အဘာငယ်ရှိရမယ်အဲ့တော့ဆရာပြောပြမယ်ဆရာတို့ကဒီလိုလုပ်ပြသလားတို့ပြရင်ရပါတော့လို့ရွာရောတင်ထားတာကိုကျွန်တော်ကဒီဘက်တို့ရင်ဝါရောတို့ရင်ဝါတော့ဟာဟာအဲ့လိုပဲသိတာတို့ရင်ဝါရောဆိုဒီလိုကြီးလုပ်တယ်လေပတ်တာဝါရောတစ်သက်လုံးမတွေ့အောင်ဒီလုပ်ကြရတဲ့ရပါပထဝီပထဝီဒီပထဝီကိုဟိုဘက်တွုံးကတော့ဝါရောမရှိဘဲနဲ့တွုံးလို့နေရတယ်ဒါပေမဲ့ဒီလက်ငင်းနေတဲ့ရပါပထဝီအဲ့လိုမသိဘူးဝါရောမြေမပြတာကဝါရောဒီအရကိုဟိုဘက်ရောက်ဖို့ကဘလို့တွုံးတာဝါရောကတွုံးတာအဲ့ပဲကျွန်တော်ကမြင်တာဝါရောမမြင်ရဘူးလေဒီပထဝီဟိုဘက်တော့ဒီဘက်ဆိုတော့ပထဝီပဲမြင်နေတာအဲ့ပဲကျွန်တော်ပထဝီမြင်နိုင်ပဲမသိဘူးလှုပ်ရင်ဝါရောလှုပ်ရင်ဝါရောဘာဖြစ်နေလဲအဲ့ဒါကျွန်တော်ပြောပြအောင်လဲကျွန်တော်ဇာတ်လမ်းတွေရှိတယ်ကျွန်တော်အဲ့လိုသင်ပေးတယ်ဒီပြီးတော့ကျွန်တော်ပြောပြပါမယ်စဉ်းစားတော့ကဥပမာရေဒီကုန်ဆရာပြောကြတယ်ရေဒီကုန်ကြီးကျနေတယ်ဆိုရင်လူကြီးကလက်ကမ်းနဲ့ရေဒီကုန်လိုပဲမြင်တာပေါ့ကျွန်တော်ဘယ်တော့မှရေဒီကုန်မမြင်ဘူးအဲ့ဒီလူကတော့တွန်းလာတယ်စိတ်ချပေါ်လာလို့လူတွေတယောက်နဲ့တယောက်ဒါပဲဆရာတန်ကြီးလေးပါ့ကိုဘယ်လိုသဘောပေါက်တာလဲဆိုတာဒါကိုပြောပြကိုယ်တိုင်မှအဲ့လိုဖြစ်လာကြည့်ဆရာတို့ကတော်တရားရင်အားထုတ်နေတဲ့ပတ်နဲ့အပြင်လဲရောက်တော့အဲ့လိုတွေမမြင်သေးဘူးဆိုတော့ဆရာတို့ဘာမှမရဘူးဝိပဿနာဝေးဒါကတော့တန်ကြီးလေးပါ့မှမသိဘူးနဲ့ဘယ်ဟာဝိပဿနာဖြစ်ဖြစ်မှာဆရာပြောနေတာခိုင်းတာရတယ်သမထပဲကြောကြောရောမောမောလေးပြင်မယ်ပြည့်စက်ပြည်တာသမထပဲအမုံနေမြင်တယ်သမထပဲ။နမိတ်တွေမြင်တယ်သမထပဲ။ဆရာတော်ကရှင်းရှင်းလေးပဲ။စဉ်းစားရအောင်မလို့စကားနားထောင်လိုက်ရှင်းရှင်းသိတယ်။သူပြောတယ်နမိတ်တွေပြောတယ်သမထပဲ။လုံးတင်ပြပါလိမ့်မယ်မြင်နေတယ်အောင်လေးတင်ပြသွားသမထပဲ။ဒါစဉ်းစားရအောင်မလို့ဒါပုံရိပ်ခက်သမ်းမှာဆရာတော်ဝိပဿနာတော့ဉာဏ်ရရတယ်။ရေကုန်ကြီးမြင်တယ်ဆရာရေကုန်မြင်တယ်မို့ဒိုးတာတွန်းတာပဲသိတာစိတ်ကြက်ပေါ်သွားတယ်။အဲ့ညာဒလက်လေးခံမယ်။အဲ့ဒလက်လေးလေးကနတလက်ကပါလေလေမပေါ်တို့ရမှာတကယ်ရှိတယ်ဒီမှာမြင်နိုင်ရေကုန်နေတယ်အဲ့တော့ဆရာအဲ့ရလဲတွေ့တယ်ကွာစာသင်ဆရာသင်ပေးတယ်ပြော
ပြီးတော့ကိုယ့်ဆရာကြီးပါပဲဆရာကြီးကိုပြန်ဆရာတဲ့ဈေးကနေကြတာဒီတော့ဆရာကလည်းတော့သူကလည်းမပြင်းဘူးလေဆရာရဲ့ဈေးလုံးဆရာကရှင်းပြမယ်ဆရာကလှုပ်ရင်ဝါရောဒီလှုပ်ရင်ဝါရောပြဿနာတက်တာဟမ်ဆရာလှုပ်တာဝါရောမဟုတ်ဘူးဒီတိုးတာတွန်းတာမှာတကယ်ဝါရောကျွန်တော်တို့ကကျွန်တော်ကလှုပ်ရင်ဝါရောဒီလိုပဲသင်ကြတာပေါ့ဗျာဒီရောက်ွက်သင်ရတော့ဒီလိုပဲသင်တာဟုတ်လားအဲ့တော့ဒီရေဒီမွန်ကြီးဆရာတော်ကရေဒီမွန်လိုပဲပြင်မယ်ရေဒီမွန်ကြီးလုပ်နေတော့ဝါရောဝါရောပြောမယ်ဆရာအဲ့ဒီရေဒီမွန်ဆရာကျွန်တော်ပြောမယ်ဗီဒီယိုရိုက်လိုက်ဗီဒီယိုရိုက်လိုက် TV ပေါ်ပြပြဆရာတော်မြင်ရင်လည်းဝါရောပြောပါမယ်ဆရာအဲ့ TV screen ပေါ်မှာတိုးတာတော့လုံးဝမရှိဘူးပြောနေတာဆရာတို့မြင်တာကအကြောင်းမြင်နေတာလက်စရာမြင်တာတိုးတာတော့မမြင်ရဘူးစစ်ကျွန်တော်မှရှင်းရတာပြဿနာအဲ့တော့ဆရာကလောက်တာမြင်ဝါရောလိုလိုလေး TV ပေါ်အဲ့လိုတက်ပေါ်ဗီဒီယိုရိုက် TV ပေါ်ပြဆက်တော့ဝါရောပြောပါကျွန်တော်ကဘလုံးမအိုက်ရဘူးဘလုံးမတိုးတာတော့လားဆိုကျွန်တော်တက် definitely မရှိဘူးဝါရောမဟုတ်ဘူးမြင်တာအစင်းထိတာဖြစ်တာဇာလန်ကပြောတာမြင်တာအစင်းတော့လည်းမပြောဘူးဒီ challenge တွေကျွန်တော်ယူရမှာအဲ့တော့ကျွန်တော်စိတ်ကရေးဒီကုန်ပြင်တိုးတာတောင်းတာပဲဒီတကယ်ရှိနေတာကျွန်တော်ဒီလိုပြောပါတယ်ဒါတွေကတကယ်ဖြစ်ခဲ့ရတာဉာဏ်နဲ့မှဒီဓာတ်တွေရဲ့သဘောကိုဒီလိုရှင်းရှင်းလင်းလင်းသဘောပေါက်ဒါတော့ဆရာကတန်းနဲ့တည်းကဆရာပထမဆုံးစသိတာဗျာစသိတယ်ဆိုတော့ဒီရှင်းစိတ်ကြောင့်စိတ်ကောင်အရှင်းစိတ်ကြောင့်စိတ်ဝိတုဒီတရားတွေရဲ့တကယ် permit ကိုမြင်ခဲ့တယ်ဆရာတရားလမ်းလျှောက်ပြန်နေကြတယ်အဲ့မှာရန်ကုန်မှာနေရာ၄သိန်းကျမ်းမှာနေရာ၄သိန်းကျမ်းမှာ၄သိန်းပြန်ကောင်းပေါ့လမ်းလျှောက်တယ်လျှောက်တော့ရှောင်းနဲ့ဘလူးကြီးဖြစ်သွားလဲဆိုတော့ဟာခြေောက်ကထီးတဲ့အခါမှာပဲဘာလာကိုသိတယ်မျက်လုံးကဘာလာကိုမသိပါလို့စတင်ပြီးစတင်ပြီးသွားတာဟဲ့စတင်ပြီးသွားတာအဲသူများတို့ထိုင်လို့မလို့ဟိုလိုလေးသိတာမဟုတ်ဘူးလက်တွေ့တယ်ဟိုခြေောက်ကထီးမှဘာတဲ့စတင်ရှင်းရတာမျက်လုံးကအဲ့ဘာတဲ့စတင်ရှင်းမရဘူးပိုင်းပိုင်းခြေရသိတယ်ဒီတော့ဘာမှပြောမလဲမျက်လုံးကမြင်လဲမာနေတာပဲပေါ့ကိုယ့်ကိုမာပြီးသားပဲလို့ပြောမြင်ပြားကိုမလို့ဘူးအဲ့ဒီကြမှာစိတ်ကတခုစုံဖြတ်ချက်ကြတာမျက်လုံးကမြင်ရင်မမာတော့စတင်ပြီးတော့ဝိညာဉ်ကိုဘလို့ပယ်လာလဲဆိုတော့အမှမျက်လုံးကမြင်ရင်ရောင်းတော့မသိဘူးဆရာကအဲ့ဒီအချိန်မှာမသိသေးဘူးတခုတခု step by step သွားတာအချိန်တခုယူရတယ်ဒီမှာဒါရိုက်ပိုင်းပြန်တာဘုံလေးလျှောက်ပုံနေဆရာကိုဖြတ်တန်းတော့တခုတခုဒီဘုံကိုဗနဲ့လုပ်လာတယ်အဲပြောနေတာကအဲ့တော့ကျွန်တော်ကမာနာဆောင်ကတကယ်ထင်ကြီးမှာမာပါလားအဲ့လိုတော့ဆရာပြန်တာဟိုထီးတိပတ်တာလေဗဇက်ကတာထီးတိလို့နဲ့ကျောက်ကထီးတိမှာထီးတာအဲ့လိုကလည်းရှိသေးတယ်တခါကျလုံနေတာကကျွန်တော်တို့က realize မဖြစ်ဘူးရှင်းစိတ်ကိုနောက်စိတ်နဲ့ပြတ်တဲ့အလေးချင်းအမရှိဘူးဖြစ်နေလို့အဲ့တော့သွားမှာကဗဇက်ပြောမလွယ်ပါဘူးတကယ်လုံကြည့်ပါဆရာပြောတဲ့ကဟာလာတကယ်လုံကြည့်ပါဒီလိုပြောမှကိုတကယ်လုံကြည့်ဝင်ရထွက်တယ်ဆိုတော့အပိုင်းဖြစ်ပါလေထိုင်ခိုက်ဆရာပြောပြတာဒီလောက်ကြီးမရပါဘူးဒီလောက်လမ်းလျှောက်ကြီးထိသိနေဒီလိုလေးတွေ့ပေါ်လာမှတကယ်လုံးကြီးမှဒီဝင်ရထွက်ပြီးပိုင်းကိုတကယ်နှလုံးသွင်းလိုက်တာဝင်ရထွက်တယ်ကအပိုင်းဖြစ်တယ်မြင်လည်းအမြင်ထိတာထိတာကြီးရတယ်မဲ့လမ်းလျှောက်ကြီးပါလားအများကြီးလုံးလို့ရတယ်ဒီဝင်ရထွက်ပြီးထိတဲ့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 လောက်မြန်နေရကြီးကိုဘယ်လိုလုပ်ကျွန်တော်သွားပြော analyze လုပ်မလဲဟိုဘက်ကိုကျွမ်းကျင်လာမှဒီကောင်ကိုချင်းချင်း analyze လုပ်နိုင်ကျွန်တော်ဉာဏ်ကဒါတော့ဒါတော့ဆရာတော်တမာရီတီထောင်နဲ့ဒီကျွတ်ဒီတော့ပတ်ပါတယ်လုပ်ပါမှာဖြစ်ပါတယ်ဆရာတို့ဟုတ်ပြီအဲတော့ပြောချင်တာကဆရာတို့ကအဲ့ဒီလောက်ကဆိုအဲ့တော့ဆရာကဘယ်လိုသင်ရမလဲတိတ်ကိုင်းကြီးလုပ်နေတယ်မြင်လုပ်တယ်မြင်လာတော့တာပေါ့ဘုရားလက်စီကအဲ့ဒါဒီတစ်တိနာတေအောင်ဒီနာတာတေအောင်ဒီနာတာတေအောင်မြင်အရောင်ဆရာကအဲ့လိုလေးသင်ရတဲ့မြင်တာအရောင်နဲ့မပြီးသေးဘူးအဲ့တော့လို့ဆရာလုပ်တာကိုတကယ်သိတယ်ဒီတေကံကိုဘယ်အကုန်ပေါက်သွားလိုက်ဆရာတေကံကလှုပ်တယ်မမြင်ရတာမမြင်ရဘူးโอเคလက်ဆရာတော့မမြင်ရတော့ဒါပေမဲ့အမောင်ထဲမှာလက်နဲ့အဲ့ရလေးသွားထီးကြည့်လှုပ်နေရတဲ့လက်နဲ့ထီးဘာဖြစ်လဲသိတယ်အဲ့တော့တကယ်လှုပ်တာလက်နဲ့ချီးမှာတကယ်သိတာဆိုတော့အမလေးမလွယ်ဘူးတကယ်ပြောနေတာဒါတော့အခုမြင်တာနဲ့လေလှုပ်တယ်အမြင်တာနဲ့လှုပ်တာဝါရောအဲ့လိုလှုပ်တာဒီကဟိုဘက်ကလေလေဘာလဲတော့ဝါရောမဟုတ်ဗျာမြင်စရာမြင်တာအကြောင်းပြောင်းတာပဲသိနေဗာဝါရောတသက်လုံးမသိဘယ်တော့မှသိဘူးဒီဘက်ကလာလက်ကထောက်ကြည့်ဆက်ပြီးတွန်းလိုက်ဩအဲ့တွန်းတဲ့သဘောကြမှာဝါရောအဲ့တော့လောကရုပ်ပရမတ်ကိုကြောက်ဖို့ပါဇက်ပြောတော့ကိုဉာဏ်ထဲမှာပေါ်လွင်ဖို့မလွယ်ဘူးလို့ပြောပြတယ်ဆရာတကယ်လုပ်ပါဆရာကအချိန်မရှိလို့တကယ်ဒီကိုစတင်ပြတဲ့ခါကျအဲ့တော့တင်ရဆရာကအဲ့တော့မသိဘူးနဲ့ဟိုလူကတကယ်ကြီးကတကယ်မပေါ့ဘူး
စကားပြောပဲကိုဉာဏ်ထဲမှာဒီလိုတွေပေါ်မလာဘူးစိတ်ထဲမှာဘတော်မှာဝါရောအမြောင်မြင်ရတာပထဝီပဲမြင်ရတာပထဝီရှိလို့ဘာဖြစ်လဲအကြောင်းဒါပဲဉာဏ်ထဲမှာအဲ့လိုတွေကိုကျွန်တော်တို့ကဓာတ်ကြီးလေးပါပေါ်ဉာဏ်တော့ဘယ်ခွဲတယ်မှာဘလို့လို့သွားတယ်ကျွန်တော်တို့ဘက်ကရုပ်တည်နေတယ်ဘလို့သိမလဲဒါတွေ့နေတာဒါကြောင့်မလို့တကယ်ဒီပြေရတော့အဲ့လောက်သွားမှာဖြစ်ပါတယ်အဲ့တော့ကြာပါလေဉာဏ်လေးတကယ်ပေါ့ဒီထိုင်တဲ့အခါမှာဒီကောင်းလေးကိုတကယ်မြင်လာမှာဖြစ်ပါတယ်။တမာရီအားရင်းနဲ့ဒီဘက်ကမှဒီလောက်တူနဲ့ထိုင်တာပါလို့မှတမထပဲဖြစ်မှာပေါ့ဆရာကဉာဏ်လေးဒီတော့မကျက်စားနိုင်ဘူး။မလို့ဘူးလို့ရတယ်။တမာရီတိုင်းတာတူရှိကိုထိုင်ရမယ်ဆရာတွေ့တဲ့ခါကအဲ့တော့ဘောကလို့ဒီမှာအချင်းဖြုတ်နေတယ်ဟုတ်လားဒီမှာဆရာဒီလိုသင်နိုင်မှုတွေယူသွားဆရာတော့ဟောဘယ်မှာသွားထိုင်ထိုင်ထိုင်လို့ရတယ်ဆရာတွေ့တာတမထကဉာဏ်လေးလုံးတတ်တယ်ဒီပြည့်ဝိပဿနာပညာကဒါဒီပညာဝိဆင်ဟာပြောရခဲ့ဆုံးပဲနော်ဒါကြောင့်မလို့ဉာဏ်လေးတွေကိုပြောပြချေယူပြောနေခြင်းဖြစ်ပါတယ်ဟုတ်ပါပြီစာပြေတန်43ဉာဏ်တိတ္တသောသဘောစာပြေတန်43ဉာဏ်တိတ္တသောသဘောဉာဏ်မူသည်အာယုန်သို့ရှေ့ရှုညွှန်ခြင်းလက္ခဏာရှိအာယုန်ကိုတိတ္တသောသဘောသည်ဉာဏ်ဖြစ်၏ဉာဏ်တရား၄ပါး၏1ဝေဒနာအာယုန်ကိုခံစားတတ်သောသဘော2သိညာအာယုန်ကိုတပံမှတ်သားတတ်သောသဘော3သင်္ခါရအာယုန်ကိုစိစောအာထုတ်တတ်သောသဘော4ဝိညာဉ်အာယုန်ကိုသိသောသဘောအာယုန်ကြောင့်ဖြစ်ပေါ်သွားသောနန္တရားတို့ကိုနောက်စိတ်ကသတိဖြင့်စဉ်ချင်းဤပြည့်ဝရခြင်းဖြစ်ပါသည်ခြေစိတ်ချုပ်ပြီးပါကနောက်စိတ်ကသတိပြုနိုင်ရန်အတွက်ခြေရာချန်သားခြင်းသဘောဖြစ်၏မျက်စိနှင့်အစဉ်ထိတိုင်းမှုကြောင့်ဉာဏ်စိတ်နှင့်တကွဝိဒနာအင်းညာအင်္ခါရစိတ္တနာတို့ဖြစ်ပေါ်လာသည်တစ်ချိန်တွင်ထင်ရှားသောနန္တရားတစ်ခုကိုနောက်စိတ်ကသတိပြုသိမြင်နိုင်ရင်ကျန်နန္တရားသုံးခုတို့လည်းအတူပါဝင်၏ထိုနန္တရား၄ပါးတို့တွင်ဝိညာဉ်သည်ပဓာနဖြစ်၏ဝိညာဉ်ဖြင့်အစင်းအကံအနံ့အရတာအတိသဘောအာယုန်တို့ကိုယူပေးသည်ထိုထိုအာယုန်တို့ကိုဖတ်တာကတစ်ချိန်ပြီးသောကြောင့်ယတကြံများထွက်လာဝိဒနာကခံစားခြင်းပညာကမှတ်သားခြင်းစေတနာကကုသိုလ်အကုသိုလ်ဖြစ်အောင်ပုံလုပ်နှလုံးလုံးဖြင့်စိတ်စော်တိုက်လို့ခြင်းဖြစ်ပြီးဥပမာအာဖြင့်အရှိရင်အမှတ်ကြီးတစ်ခုခုဖြတ်သွားရင်ချက်ချင်းပြိဋ္ဌုပ္ပါတိအမှန်မှာမျက်စိကမြင်လိုက်ပြီးမနောကပြိဋ္ဌုပ္ပါတိဟုမှတ်ထားသောတဏှာကြောင့်စေတနာကတိုက်လို့ကခြေရောက်ကပြိဋ္ဌုပ္ပါခြင်းဖြစ်ပြီးသို့သောငါပြိဋ္ဌုပ္ပံလို့ထင်ကြပါသည်အမှန်မှာမျက်စိကမြင်ပြီးအလောကယုံနံခန္ဓာတို့ကအလုလုသွားတော်လေယင်းတို့ကိုအမှန်မသိသတိမပြုနိုင်သောကြောင့်ယုံနံကိုငါဟုအထင်မှားအယူမှားခြင်းဖြစ်ပါသည်တန်တရား၄ပါးတို့တွင်ဝိညာဉ်သည်ပြစ္ဆပန်ပြည့်ရတာသည်အတိတ်မပြန်တတ်ပါပညာကလည်းအတိတ်ကိုပြန်လည်မှတ်သားတတ်ပါသည်ဝေဒနာသည်ခံစားသည့်သဘောသာဖြစ်တော်လေအောင်းငယ်ဆိုးတယ်ဟုပညာကလည်းမှတ်သားထားခြင်းဖြစ်သည်ဝိဒနာကြီးတနာဖြစ်အောင်ကျေစုပြုရန်အဓိကပြန်ဟန်းသည်ထို့ကြောင့်ဝိဒနာဖြစ်စီရန်တနာဟုမြတ်စွာဘုရားကဩတော်မူခြင်းဖြစ်သည်စေတနာသည်ဘဝတစ်ပါးသို့ပြချနိုင်သောကုသိုလ်အကုသိုလ်ကံကိုဖြစ်စေတတ်ပါသည်ဤသို့လက်တရား၄ပါးတို့ကိုပိုင်းခြားပြုတတ်သည်ဟုတ်ကဲ့ဒါခဏဝါယုတ်ယုတ်၄ခုခဏမှာဟုတ်တယ်၄ပါးသင်ချားရအောင်ပြောခဲ့အဲ့တော့ဒီဓာတ်ကြီး၄ပါးမှာလည်းပထဝီအဓိကပဲကျတော့ခုမြင်နေရတာတော့ပထဝီပထဝီတည်မှုလားအဲ့တော့စိတ်ထဲမှာဒီပဋိသီဘက်ကလည်းတော့ဆရာကဲလို့မြင်လို့ရတယ်ပုံပထဝီလေးပဲဘယ်ညာဘလို့တဏှာတွေဘလို့ပေါ်နိုင်မလဲဒီလိုမှပုဂ္ဂိုလ်သတ္တဝါအုံဆွေးနေရတာပဲခုဉာဏ်ထဲမှာပြည့်ညက်ပရမတ္တုသွေးစပ်သိမြင်ရတာနော်အဲ့တော့အကျဉ်းမြတ်ပြန်ဆက်မှသင်ရှာတဲ့ဓာတ်ကြီးလေးပါပါလေပထဝီနဲ့ဝါရောပဲမှတ်တာအဓိကအဓိကခုမြင်နေရတဲ့ပထဝီအဲ့ထောင်းထောင်းလေးလှုပ်လှုပ်နေတဲ့ဝါရောတွေမှတ်တာညံထဲမှာလေဆရာတော့သိရှိတာလူကြီးရခက်လေလည်းပဲအပြင်းကြီးတယ်အများကြီးသိလုံနေလိုက်တော့သူပြန်နေရခင်အဲ့တော့သူပြန်နေတော့လုံတော့ပြီးပုဂ္ဂိုလ်တ attva ယူပြောက်သွားပြီးဒီလောက်မြင်ကိုရပြီအဲ့တော့သူကအကုန်လုံးသိနေတယ်ကိုညံတိုင်းတာလည်းမဟုတ်ဘူးအသားကြီးသွားပြီးမလုံနဲ့နော်ဓာတ်ကြီးလေးပါတော့မှဆရာတော့ခက်ပြင်းပြင်းရဲ့ကံနဲ့ဝါရောပဲပန်းတာအဲ့တော့ဆိုရရင်ပုံတယ်လေးနဲတာမှပတ်ပြီးတာပေါ့များတာရေဘလို့သိသိနေပါတော့ဟုတ်လားစားတယ်ဒီစက်ကြီးကြပါအောင်မထုတ်ပြီပဲအဲ့ဘယ်လိုမယူစားဘူးလားစားရဲလှုပ်လှုပ်ကြဝါရောပဲဒါဒုက္ခပဲအဲ့ဒီမှာပြောရမယ်ရ
ရှားပါသေးလားပထဝီရှားလုံးလားလုံးလားဟုတ်ပါဘူးပါရောပြီဩအဲ့လိုလေလုံးစမ်းပါဒုက္ခပဲညံလွယ်အောင်သာသိဟုတ်လားကျွန်တော်ကတော့တို့ကဟိုအုံသိကြည်နေတာအဲ့ဒါကအုံသိကြည်နေတာဟောသိနေတာပတ်တာဒါလည်းဆိုဒီလောက်နဲ့ရပြီဒါပဲဆိုပြီးပြီးကငိမ့်တယ်သူများလေသူများလေတို့တို့ဒါပဲဆိုတဲ့ငိမ့်နေပြီလေဒါသူကမဟုတ်သိကြည်နေတာဆိုပြန်ပြတော့ကိလေသာဘာမှမကြည့်ဘူးပါဟုတ်တယ်လေသူကသိကျင်တယ်ဆိုတော့ဘယ်ကြိမ်းပါလို့ပြောနေတာကဒါဒီလောက်နဲ့ပြီးသွားပြီလေဒါပဲလို့သိသိနိုင်မှုပဲရည်ကြီးတယ်ဘဝဆိုပါလေဒါဘဝဆိုပါလေဘဝဆိုပါလေပြောပါဦးဘာပြောမှန်းလို့ဘယ်လိုလဲသူတို့လည်းဘာသာဘဝဆိုတာရဲ့ဘာကုန်းနဲ့ဘာဒါပဲဆိုကြလိုက်ဒါတော့ဒီလည်းပဲလုံးလုံးပဲလည်းဝါစာဗราပဲဆိုတာကဒီလိုကလည်းလုံးမရှိလို့ပဲတကယ်ရိုက်တယ်ဟုတ်တယ်တကယ်ဆိုတာဆရာလေးခုနကလေလောကကြီးကလေရုပ်နာနဲ့အစင်ပဲမပြောင်းတာဒီလောကလုံးဒါပဲခုဝါစာဗာလဲဆိုတော့လောကကြီးနဲ့လည်းဘောဝါစာဆရာဘာလို့တော့ဒါပဲတကယ်လည်းပြောလို့ရှိတယ်ဆရာဘောသာလည်းဆရာပြောလိုက်တဲ့အတန်နဲ့ဒီပြီးတော့ကြားတဲ့ရုပ်တန်တာပဲလေအဲ့လိုပဲပြောလိုက်ပါလားခေါင်းတင်တည်ပြီးနေပြီအဲ့လိုကိုတော့အဖြစ်ခေါင်းတင်ကြီးကိုအဖြေပေးတာအဲ့ညာဘက် question လေးကြီးအဲ့အဖြေကိုတက်မဖြေတယ်အဲ့လိုညံ့ open ဘောဘူဒီ why ဘောဆရာအဖြေလေးတကယ်ရေးထားတယ်တကယ်ပြောတာဒီပြီးရေးကြမယ်ဆရာမေးပြန်အဲ့ဒါကိုအဖြေလို့မသိဘူးတကယ်ပြောတာဥပမာပြောပြမယ်ဒါမှမသိလေစင်းရဲငြင်းငြင်းလို့ပြောရေးတာဒီကဟုတ်ပြီကဲနေမှာတော့ဗာလေလက်တနာပဲအဲ့ဒါကိုအဖြေတက်ပါဘူးမဆောက်စင်တာတော့အဖြေရတာတကယ်ပြောလားအာဟုတ်ဘူးတကယ်သိတော့တရားကြီးကဒီလက်တွေ့ဘောရဲ့ပါပဲစဉ်းစားနေစရာမလိုဘူးဒါပေမဲ့ကိုကအဲ့ဒါကိုမသိတာဘုခုစီလို့မင်းတို့ရေးတော့ဘောပပတ်တယ်ရေးပဲဒါပေမဲ့တော့ရေးမသိဘူးအဲ့ဒါလည်းပြောတာဘာပြောမှမသိခဲ့ဘူးသူကတကယ်ကတော့ဘဝသာပါလည်းမလဲဟာပြဿနာတည်းဆရာမလားအကုန်ပြောတဲ့လူတွေကလို့စဉ်းစားတဲ့အကုန်ပြီးတယ်အဲ့လိုကိုလည်းအဲ့ဆရာလားကိုလည်းကတော့လည်းလွတ်စားတော့ဘာသောပေါက်လာတယ်ကိုပြောခဲ့တာတိတိဆရာရေဘောကောင်းတယ်နဲ့ပေါ်လာရေဘောကောင်းပေါ်လို့ဟိုရေအပေါ်ကိုကောင်းနေရှိမှလည်းမသိဘူးရေလွန်မှလည်းမသိဘူးအကုန်လုံးကအဲ့ထဲပဲကိလေသာတို့လည်းကုန်ပြစ်နေကြတာပဲလို့ပြောတာနော်ဟုတ်ပြီအဲ့တော့ရုပ်တည်တယ်လို့လေနည်းနည်းလေသာတယ်လားဘာမှမသိဘူးပထဝီရှိရလွတ်တာဝါရောဒါပဲအဲ့တော့တိကိုရမယ်ဟိုကဉာဏ်ကိုလွယ်အောင်လွတ်တာခက်တာကြီးမလုပ်စမ်းနဲ့လွယ်တော့ဆရာလွယ်လိုက်တာလို့ဘာသူကဘာမင်းကမှတော့သိတဲ့လက်ခက်လို့ဆိုတော့ဘယ်လိုပြောမှတော့မသိဘူးဆရာပါသိရတာနော်ပိုင်အောင်တော့လွတ်တာနတ်ခန္ဓာလေးပါနတ်မှာကစာပေတူရတော့အစင်ပေါ့နော်မြတ်စွာဘုရားဟောတာဝေဒနာသိညာသင်္ခါဝိညာဉ်ဒါဒီဆရာတော်ပြည့်ရလို့ပဲဒါပေမဲ့တို့ကတကယ်လက်ပြမှာဝိညာဉ်နေရာအဓိကကြဝိညာဉ်ပရဏအစင်တန်နဲ့ရတာလို့သူကဝင်ပြူပေးတာဝိညာဉ်ကယူပေးတယ်ဝိညာဉ်ကယူပေးလို့မနေဘဲလည်းပြောပြီးဝိညာဉ်ကယူပေးလိုက်တာကလွယ်အောင်ပြောရင်ဆရာပြောတာဟိုကြံကြောင်းတဲ့ကြံကြောင်းကိုရှာနေတုတ်ကြည့်လို့ပဲရတာလည်းမရှိဘူးဖတ်တာတခုလို့လေဒီဖတ်တာကကြံကြောင်းကိုချိန်ချိန်ပြလိုက်တာချိန်ချိန်ပြလိုက်မှကြံရင်ထွက်လာကျန်ရင်ထွက်လာမှဝေဒနာကသုံးဆောင်တယ်၊တဉာဏ်ကမှတ်သားတယ်ကောင်းတယ်။စေနာကပြန်စစ်ဆော်လိုက်တယ်။ဖြတ်ပြီးပါအောင်ပေါ့။အော်အဲ့ဒါစေနာပဲ။အဲ့ဒါကောင်းလိုက်တာဆိုတော့စေနာတိုင်တော့တာပဲ။ဆိုတော့ဒီခန္ဓာငါးပါးဘယ်လိုလုပ်တာတော့ဘယ်လိုပြောရင်အစင်းတန်တန်ရတဲ့ရုပ်အဲ့ဒီဝိညာဉ်ကယူပြလိုက်တယ်။ယူပြလိုက်ပြီးဒီအစင်းတန်နဲ့ရတာတွေရဲ့ရတတ်တတ်ထွက်အောင်ကဖတ်တာကအိတ်ချေပြီးတာ။ extra လုပ်လိုက်တာရတတ်တတ်ဆွတ်ထုတ်လိုက်တာဖတ်တာဆိုတာကဆွဲထုတ်လိုက်မှာဝေဒနာခံစားရတယ်၊ဉာဏ်ကမှတ်သားတယ်၊စေနာကစိတ်စောဆိုင်တယ်။ဒါပဲဆိုတော့အဲ့ဒါခန္ဓာငါးပါးဖြစ်သွားတယ်။ကျွန်တော်တို့ဒီဟာတဲ့ပဲလုံးလုံးပြကြတယ်။ကျွန်တော်တို့ကနော်အဲ့တော့ဆရာတို့ကဒီမက်ကဝိညာဉ်ကိုသိရမယ်၊ဝေဒနာကိုသိရမယ်၊ဉာဏ်ကိုသိရမယ်၊သိခါရစေနာကိုသိရမယ်။ဒါတို့ခန္ဓာလုံးလုံးပြပြီးပြပါမှရှိတယ်။ဒီလိုနားလည်ရအောင်။နော်အဲ့တော့ပညာနဲ့မှတ်သားထားရအောင်ကောင်းတယ်လို့မနိုင်လေနောက်တစ်ခါကြပါတော့ဒီပညာလေးရှေ့စွာထွက်တော့လာအဲ့ဒါလိုက်ရှာတော့တာပဲပညာနဲ့ဒီတော့ကနော်ဟုတ်ပြီအဲ့တော့ဝေဒနာရဲ့
ဝေဒနာကအာယုန်တွေကိုခံစားတာတဏှာကအာယုန်တွေကိုမှတ်သားတာစေနာအာယုန်တွေကိုစိတ်စော်တာဝိညာဉ်ကအာယုန်တွေကိုတည်ရပြီဒီလေးခုတော့တည်ရပြီဆရာတော်နော်တန်တရားမှာဒီလေးဒါပေမဲ့ဝိညာဉ်ကစတယ်ပဲစဉ်တန်နေရတယ်ဘုရားယူပြရဝိညာဉ်ဝိညာဉ်ယူပြမှာဝေဒနာကခံစားတယ်တဏှာကမှတ်သားတယ်စေနာအာထုတ်တယ်ကုသိုလ်ဖြစ်ဖြစ်ပဲအကုသိုလ်ဖြစ်ဖြစ်မှာတို့ပါဒီလိုပဲသုံးသိကြတာပဲဒါတို့ဘုရားအဲ့ဒါကုန်မယ်အဲ့ဒါပဲခန္ဓာ၅ပါးလို့ခေါ်တာပဋ္ဌာဒါပဲ function ကိုသိရမယ်ဒါတော့ဘာလို့ဘလို့လုံးလုံးပြည့်လို့ခန္ဓာ၅ပါးဟုတ်ပြီနော်အဲ့ဒါရုပ်နဲ့တပါးခန္ဓာ၅ပါးဆိုတဲ့သဘောတရားဝါလေးကိုအဖြစ်ဖြစ်သဘောပေါက်လာမှာဖြစ်ပါနော်ဟုတ်ပါပြီအဲ့တော့သံမြင်တာ55တဏှာနဲ့ဒိဋ္ဌဒုက္ခအနတ္တဆိုတဲ့ဟာလေးကိုတဏှာရှုတော့မှလေးဆက်ပြန်ပြောင်းမှာဖြစ်ပါနော်အတန်းချင်းချင်းပြောင်းမှာဖြစ်ပါလေသမဏေသနာတဏှာနှင့်အိဆာဒုက္ခအနတ္တတဏှာသည်ဝိတုပစ္စည်းတို့ကိုကုန်ကရံနှင့်တကွာအမိဟောဝါမသားတပါတိဥပမာအဖြင့်သဘွဲပေါ်ရင်တပုရှိနေလေတပုဗေမသည်ဟုမေးလေတပုသဘွဲပေါ်ကတပုကိုဇညုထိုးပြတတ်ပါသည်ဘလို့သိလဲဟုမေးလေမဖြေတတ်ပါဒီမှာမှာသဘွဲပေါ်ကယုံတပုကိုကုန်ကရံနှင့်တကွာအမိဟောဝါတဏှာဖြင့်မိမိမနောကမှတ်သားထားခြင်းသာဖြစ်သည်တဏှာမရှိရင်မိမိနာမည်ကိုပဲမှတ်မိနိုင်မှာမိမိနာမည်ကိုခေါ်တန်ရှားပါကမနောတွင်အမိကိုမှတ်ထားသောတဏှာကပေါ်၏ရှေ့မနောမှာတဏှာပေါ်သည်ကိုနောက်မနောကသတိဖြင့်တဏှာဟုဥဒ္ဒမှန်စွာမသိသောကြောင့်တဏှာကိုငါလုံးချင်းဖြစ်သည်နာမည်ခေါ်တန်ကြောင့်မနောမှာတဏှာဖြစ်ပေါ်၏နာမည်ခေါ်တာဆုံးသည့်နေ့ထိုတဏှာချုပ်၏ထိုတဏှာသည်မိမိမနောမှာဖြစ်ပေါ်သောလေမိမိအလိုနှင့်မဆိုင်မှာအကြောင်းတိုက်ဆိုင်သောသူသဘောသူဆောင်ဖြစ်ပေါ်လာတာအနတ္တအကြောင်းပြီးလို့ချုပ်ကျုပ်တာကအနိစ္စဖြစ်၏မိမိနာမည်ကိုဇက်တိုက်ခေါ်ပါကတဏှာလည်းဇက်တိုက်ဖြစ်ပေါ်၏မိမိမှာထိုတဏှာမပေါ်ခြင်းတော်လည်းမရအကြောင်းတိုက်ဆိုင်တိုင်းဖြစ်ပေါ်နေသောတဏှာအပေါ်တွင်ထိမနိုင်သိမရအောင်ဖြစ်နေခြင်းဒီကတော့ဖြစ်ပေါ်သောနေရာမှာပင်ချက်ချင်းချုပ်ပြောက်နေခြင်းဒီကတော့ဆင်းရဲခြင်းဒုက္ခပင်ဖြစ်၏ယင်းဒီပရမတ်နေမှာဉာဏ်ဖြင့်သိနိုင်သောဆင်းရဲခြင်းဒုက္ခဖြစ်ပါသည်ဟုတ်ပြီ။ဆရာပြောပြတယ်။ဟုတ်။ဒုက္ခဒုက္ခဆင်းရဲလို့သိတယ်။ဘယ်လိုသိရလဲဆိုတော့ပုပ်ကိုတတ်သွားတယ်လေ။ခုနကမှတစ်ခုလေးပြောပါလေ။ဘိုးစက်တိုက်ကြီးဩခေါ်နေပါလား။ကြိုက်လားမကြိုက်ဘူးလား။မကြိုက်ဘူး။မကြိုက်ဘူး။အဲ့ဒါလောကလူတော့လည်းမကြိုက်ဘူး။ပရမတ်ကဘာမြင်သွားတာဆိုတော့အဲ့ဒီခေါ်ရတဲ့ဥဒ္ဒညာတွေကမပေါ်ခြင်းလို့ကိုမညာဘူး။ကိုယ်နဲ့ပဲခေါ်တယ်လို့သိနေပါဖြစ်တာတညာပါဖြစ်တာဒီတညာကြီးကသူကတညာကိုဉာဏ်မြောက်ဘူးအဲ့ဒီတညာကြီးကမပေါ်ခြင်းလို့ကိုမရဘူးကိုယ်နဲ့ပဲခေါ်တယ်ကငါခေါ်လားငါခေါ်လားလို့ဒီအောင်ကြီးကဒုက္ခပေးနေတယ်ကျွန်တော်တို့ဒီတညာကြီးကဒါပေမဲ့သူကခေါ်တဲ့ဒီတညာကကိုယ်ထဲမှာလည်းပေါ်တယ်ကိုယ်လည်းမပေါ်ပါနဲ့လို့ဒီတညာကိုလည်းလုံးလို့ဒီတညာကြီးသိမှုနိုင်သိမှုနိုင်ပေါ်နေတာကိုစဉ်းရဲလို့သူကတခါမှမစဉ်းစားဘူးဘယ်ကောင်းမလို့ဟဲ့ကောင်ကတော့နာမည်ကမင်းခေါ်နေတဲ့လက်ကားရကဘုကောင်ကတော့ငါ့ကိုပြန်လာဘုကောင်ကဝေဒွားတော်တာအမှန်ကကိုတကယ်လို့သူကဘလောက်ခေါ်ခေါ်လေးဟိုကဘုနာမခေါ်တယ်သူများနာမည်ခေါ်ရင်ဘလောက်ကစိတ်ကဖြစ်တော့နင်လားအဲ့တော့အမှန်ကဒီတညာကငါခေါ်ရင်ငါခေါ်ရင်လို့ဘလို့မှမပေါ်ပါနဲ့လဲလို့လို့မရတဲ့ဟာကြီးကဒါကိုမြင်သွားတယ်ဒီတညာမပေါ်ခြင်းလို့မရအောင်ထိတ်နေတိတ်နေတယ်တညာပေါ်ခြင်းကဒုက္ခပဲဆိုတာအဲ့လိုမြင်လာတာဒါတော့ယုံတဲ့ကိုဒုက္ခလို့မြင်ဖို့ကက်တယ်ဒါလို့နေတာတော့ဒါပေမဲ့လည်းညာဒါကိုယ်ရင်ကျွန်တော်ဓာတ်လေးသိတာကိုယ်ရင်မြင်သွားတာဟာဒီတညာရောက်တခုမြင်လိုက်တယ်လေဒီတညာလေးမြဲပေါ်တယ်ပြောတယ်ကဟာမပေါ်ခြင်းလို့ကိုလူတယောက်မြင်လိုက်လို့ဘုံတာကိုကဘုံတာပေါ်အဲ့တညာပေးတယ်ဒါပေမဲ့မတည့်ဘူး။ဒါမတည့်ရတဲ့ကိုယ်စိတ်ကအကြောင်းသွားတာ။အော်ဒီတညာဒုက္ခဒုက္ခပေးတာ။သူကတညာဘောတော့ဒီဒီကောင်းပဲချက်တာ။အဲဒီကောင်းမကောင်းလို့သူအဲ့လိုဖြစ်နေတာပေါ့နော်။ဟုတ်ပြီ။ဒါပဲညာလောကမှာလည်းဖြစ်တတ်ပါလေ။ဒါလောကအကြောင်းတည်းပြောပါလေ။ဒါကြဥပဒ္ဒကကကိုယ်ဆောင်းပြောတာလည်းပေါ့။ခုမှမှပဲပြောလိုက်တာ။ဒါပေမဲ့သူ့ကိုယ်သူပြောလိုက်တယ်မှတော့ဒီမှာကိုယ်ဘက်ကကဒီကောင်းကဆောင်းပြောတာဘေးဆိုပြီးယူပြီးတော့မကြည့်မနဲ့တည်းပြဲ။ဘုကောင်းအတိတော်မသိလိုက်ဒါပေမဲ့နောက်တစ်ခါလည်းပြုရောကိုကဒီတင်ညာကြီးကလာပြီဒီကောင်းကားကိုပြောတယ်ဆိုကိုစိတ်ကဘလို့မှမချမ်းသာတော့ဘူးဒါပေမဲ့ဟိုဘက်ကတော့တိတော်ပြီးနေမှသိမှာအဲ့လိုဖြစ်နေမှာဒါလေးကဟောကိုဒီတင်ညာကြီးကတော့ဒုက္ခပေးပါလားဆိုတော့ကျွန်တော်ဒီဘက်ကို
စဉ်းစားဖြစ်ဒါလေးတွေကအဲ့တော့ဒီစညာနဲ့ပတ်သက်ပြီးတော့ဆရာတငယ်ချင်းတွေနဲ့ပြဿနာတွေတက်ခဲ့လို့လေဒါလေးကိုပြောခဲ့တာဆရာသာကကာဏမတ်တွေပြောတာတင့်တယ်ဆိုရင်ဆရာတင့်တယ်ဆိုရင်ကဘုမဘုံကျွန်တော်ဒီမှာအဲ့လိုပြောတယ်ဆိုဘယ်ပေါ်တာဘူးတင်တာတာဘူးပါပါဟုတ်ပါဘုံကျွန်တော်ဒီမှာအဲ့လိုလေမိကိုတာဘူးလို့ပြောတာပြောတယ်အဲ့ဒါမဲ့ closing လေပြောတယ်ရတယ် closing လေတော့ပြောမှာလားသူတာဘူးကလည်းအားပဲလေကိုသိတာကဟုတ်ကဲ့မင်းတရားဘက်ကပတ်ထားလို့ဒီဘက်ကပတ်ထားလို့ဘောဉာဏ်ဘုလို့သိတာအဲ့တော့မင်းတရားဘုလို့သိတဲ့ဒီဘက်ကပတ်ထားတာဒီဘက်ကလာတာဟိုဘက်ကတရားဘုမဟုတ်ဘူးအဲ့တော့တင့်တဲ့သုံးလေးတွေကလည်းမင်းဟိုဘက်တင့်တဲ့သုံးလေးရှိရပေါ့မင်းဘက်ကတင့်တဲ့သုံးလေးတွေပဲပတ်တာတရားနဲ့ပတ်ထားလို့ဒီဘက်မှာရှိနေတာမင်းကကျွန်တော်ကဝိညာဉ်တရားသင်္ခါရအဲ့တော့ပါဇက်ပြောနေတော့မရဘူးကျွန်တော်ကဒီတင်ညာကိုတင်ညာမသိဘူးလဲဆိုတော့သူကပြောမှာပေါ့တင်ညာသိတယ်။ဝေးလဲပြီးတော့အဲ့လိုဖြစ်နေတော့ကျွန်တော်တို့ကလုပ်တခုကိုအဲ့တော့လုပ်ရပါလေဆရာတို့ကဒါကလည်းဘုမချင်းဆရာရဲ့ဒီတင်ညာကြီးကိုလူတွေတွေ့လို့ထူးသင့်နေပါဘူး။ဘယ်မှာတင်ညာမျိုးမသိပါဘူး။အားလုံးပတ်သက်တော့ပုံပြီးသွားတာစာဖတ်ကြည့်။စာဖတ်ကြည့်တင်ညာကြောင့်ဖတ်ကြည့်အများကြီးမရှိပါဘူး။ဒါပဲရေးတာ။ဒါပေမဲ့ကိုလေးတို့ကတင်ညာဘယ်ရောက်နေတာမသိဘူး။ဆရာတို့ဒီတင်ညာကြီးပေါ်သွားပါလားလို့ realize မဖြစ်ဘူး။သူတင်ညာလေးမတွေ့ဘူးပဇာကတကတင်ညာမသိဘူးလို့ဗုဒ္ဓဘာသာကြီးကတရားကြီးကတင်ညာမသိလို့တည်တယ်ပြောပါတယ်ဒါပေမဲ့တည်တယ်ပြောပြတယ်သူမတွေ့ဘူးသေးဘူးဒီလိုတကယ်တော့မတွေ့ဘူးသေးဘူးတင်ညာပေါ်လဲပေါ်တယ်ဉာဏ်ပိုင်းကမောင်မောင်လို့ခေါ်လိုက်တာနဲ့မောင်မောင်တင်ညာပေါ်လဲပေါ်တယ်မောင်မောင်မောင်ဖြူမောင်နီမောင်ပါပြောအမှတင်ညာတစ်ခုပေါ်လိုက်ဒီလိုအဲ့ပဲတို့ကတစ်ခုပေါ်လိုက်တစ်ခုချုပ်လိုက်တော့လူတွေပဲသိတယ်ဒီလူကြီးနောက်လူနာမည်ခေါ်နေတယ်တရားနာပြည့်နေပြမှန်ဒီလိုပဲဆက်ဆက်ပြောသိရတာပဲတရားပြောနေတာဘောင်းဘောင်းတော့ပေါ်နေလေဟောတညာပေါ်လို့မရတညာကြီးပေါ်ပါလို့လို့လို့ပြောတရားပြောနေတာလောကမှာအလိုသွားနေတာအဲ့ဒါကလောတရားမှာဆရာပြောနေတာအဲ့ဒီတိုင်းတည်းပဲဖြစ်နေတယ်လို့ကိုယ်သိရတယ်သိရင်ကိုယ်စဉ်းစားလိုက်အဲ့ဒီလိုလေးဝင်ပါဆရာပြောနေတာကတစ်ခုတစ်ခုဒီလောက်သိရတယ်တရားအားထုတ်တယ်ဆိုတော့ဘုံမထုတ်တော့လူသိရတာကိုယ်ပြန်ပြန်တိုင်းတော့ဆရာပြန်ပြေးနေပြီကိုအားထုတ်တာလူသိဘူးလားမသိသေးဘူးဆိုတော့တခုတော့လွဲနေပြန်ဆက်စစ်ရတယ်ပြောတယ်အလုံးလုံးလို့ပေါ့လုံပြီးတော့စည်ရဲနေရဆိုတော့တခုတော့လွဲနေတယ်သူကလုံနေလုံနေချမ်းသာမချမ်းသာတယ်လို့ reserve ထပ်ဖို့ effective မဖြစ်ဘူးဆိုတော့တခုပြန်ဆက်စစ်ရမှာပဲဟုတ်လားဆရာပြောတယ်ကအဲ့တော့ဒီတညာလေးတောင်မှတော့ဘာဒီလိုသဘောပေါက်ခဲ့လားလို့ဒီနေ့နေ့စဉ်းစားပြီဆရာပြောတယ်သုံးသက်ပြပါဆရာသုံးသက်ဖို့ပြောတာဒီတိုင်းတိုင်းလုပ်ပါလို့ပြောတာပေါ့ကိုယ့်ကိုသုံးသက်ခိုင်းတာဆရာပြောတဲ့တိုင်းတိုင်းလုပ်တော့ဆရာပြောတဲ့တိုင်းလုပ်တော့ဘာပြောသေးလဲဆရာကြောက်လို့ဆိုတော့တန်ဖိုးပဲသေးတယ်တန်ဖိုးပြီးတော့ဘာလို့ဆရာသင်ခါတာဘုရားဘုရားအဒါပဲဒီအကျန်တဲ့တော့မသိတော့ဘူးအဲ့လိုမလုပ်ပါနဲ့ကျန်တာတွေလက်ကြည့်ချကိုထက်မှစဉ်းစားလိုက်ဒီလိုဖြစ်အောင်ဒီလုပ်ပါအဲ့ဒါကဘာဝနာလို့ခေါ်တာ training လို့ခေါ်တာ through experience လို့ခေါ်တာအဲ့ကြမှာကိုယ်ပိုင်တော်လူဉာဏ်လူဖြစ်သွားတာအဲ့ဆိုဘလူလာမိမိဟုတ်ပြီအခုကမဟုတ်ဘူးဆရာသင်ထားတာကိုယ်ကျဆရာမသိရသေးမသိသေးဘူးလို့ခက်ခဲလို့ဖြစ်တော့အဲ့ကြလည်းပြောလိုက်ပါဆရာမိမိပြန်ပြောပြပါဟဲ့ကြောက်တယ်ဆရာလည်းပြောလိုက်တော့ဆရာသာလို့ဘာပတိလာမသိဆရာမိမိကဘာလို့ဆရာသင်ထားတဲ့တပါးလေးဘောနော်အဲ့ကြပြန်မိမိပြီးတာလေကိုယ်ဘဝတိုင်းအောင်ကတော့မလုပ်နိုင်တဲ့ဟောဒုက္ခပုံများအောင်ပဲမသိလည်းမသိဘူးပဲရှင်းရှင်းပြောဘာမှကြောက်စရာမလိုကိုမသိမသိဘူးပေါ့။အခုလေးတာပြီးပြောမယ်ဆိုစုံစမ်းပြီးပြည်ပြီ။မသိတာတော့တော့ပြောတော့မှာပေါ့။အဲ့ဒီမှာဒုက္ခကြောက်ပါလား။အဲ့ကြောက်ဟိုဘက်ကတစ်လုံးမယုံပါဘူးကိုပြောနေတာ။အဲ့ဒါလည်းပြင်ရတယ်။စင်ပယ်ပြောင်းနေဘာမှကြောက်စရာမလိုဘူး။အဲ့လို။ဘာရင်ပြေပေါ့။ဘာမှစမ်းနေ။အဲ့လိုသွားပါ။ဥစုကတာစိတ်ဖြောင်းပါ။ဒါပြောနေတာ။အားလုံးကလက်စွာပြရလို့ဘယ်လိုမှမသိဘူး။ဒါဟုတ်လက်အမှားမပြေဘူး။ဘာမှမကြောက်နဲ့။ပြောနေတာ။အဲ့လိုစိတ်လို့ရှိတာပါ။ဒါဆိုအပြာလို့ရှင်သာရိပုတ္တရာလည်းအမှားမကင်းနဲ့ရှင်မမောက္ခလလည်းမမကင်းနဲ့ဒေသနာရေးပြတ်ကောင်းချီးတယ်။ပြောနေတာ။နော်ဒါဆိုအပြာကိုအမှုဒါဆိုအပြာလို့မှကင်းနဲ့ရှင်ရှင်။ကိုယ့်ကိုယ်ကိုယ်ဒါကြီးသူလုပ်နေတယ်နော်။ဘာမှမဟုတ်အဲ့တော့ဘာဖြစ်လဲသိလား။ဘာမှဘူးစရာဘူးလို့တော့အေးစရိပဲ။ဘာမှပြပတ်ရုံကလေးဘာဆန်းလဲ။အော်တို့ပဲတို့အဲ့လိုစိတ်ပြုထားတာမှာစိတ်ကကြာလို့ဖြစ်တာ။နော်။ဒါအရင်အဲပေါ်ပါလေစိတ်ထဲမှာနောက်ခုကိုကိုတိကိုတည်းကြတာစိတ်စင်းရဲ့လောကဖြစ်နေတာဟုတ်ပြီအဲဆိုရင်ဒီတင်ညာအကြောင်းဒီ
နည်းနည်းပြီးသွားတယ်ပေါ့နော်အဲ့ဒါဟုတ်ပြီဒီအရင်ပြီးအောင်နှစ်ဆက်ဖက်ကြအောင်ဆံမျက်နှာ46ပြီးသွားပြီအမျက်နှာ46အစားထိုးပြီးတော့ယုံနံစင်နေပြီးရမှာဒီအာယုံရှိမှစိတ်ဖြစ်ပြီးဒီအာယုံကသာပန်စိတ်ကအဓိကဖြစ်ပြီးတော့အာယုံနဲ့တစ်စိတ်ဖြစ်ပြီးဒီအာယုံပြောင်းတိုင်းစိတ်ပြောင်းပြီးငါတစ်ချိန်မှနှစ်စိတ်ပြိုင်မဖြစ်တစ်စိတ်ပြီးမှတစ်စိတ်ဖြစ်ပြီးစိတ်ပြီးတစ်ချိန်တွင်နှစ်စိတ်ပြန်ရေးမဖြစ်ပါတစ်စိတ်ပြီးမှတစ်စိတ်ဖြစ်၏ရှင်းစိတ်ချုပ်ပြီးမှနောက်စိတ်အသိဖြစ်၏တစ်စိတ်ပြီးတစ်စိတ်အစားထိုးရသောစိတ်အစဉ်သာဖြစ်ပြီးစိတ်ပြီးမပြတ်မစည်းပဲအစဉ်တည်တံ့ခိုင်မြဲနေသောအတ္တကောင်အသက်ကောင်ဝိညာဉ်ကောင်မဟုတ်ပါအာယုံကြောင့်တည်းစိတ်ကြောင့်ဖြစ်သောကြောင့်ရှင်းစိတ်ချုပ်ကနောက်စိတ်ဖြစ်လျက်အစဉ်သဘောအဖြစ်အမြဲကြောင့်နေမည်သောယုံနံကြောင့်ကျိုးဆက်သဘာဝတရားများသာဖြစ်ပါသည်ဤသို့အချိန်တွင်နှစ်စိတ်ပြိုင်မဖြစ်ပေရှင်းစိတ်ချုပ်ပြီးမှနောက်စိတ်ဖြစ်ခြင်းသည်လေသူသဘောသူဆောင်ကဖြစ်ပေါ်နေသည်စိတ်တည်းရမှသာဖြစ်ပါသည်သမထမှာရှင်းစိတ်နောက်စိတ်ကိုအထူးဖွဲ့ခြားဖို့မလိုပါဝိပဿနာမှာရှင်းစိတ်နှင့်နောက်စိတ်ကိုအထူးဖွဲ့ခြားရှုမှတ်ရသည်မျက်စိကမြင်လေမနောကသိလေနားကကြားလေမနောကသိလေနှာခေါင်းကနမ်းလေမနောကသိလေရှာကစားလေမနောကသိလေကိုယ်ကကြည့်တယ်မနောကကြည့်တယ်ရှင်းမနောကကြံတယ်နောက်မနောကကြည့်တယ်ဟုထို့ကဲ့သို့ရှင်းစိတ်နဲ့နောက်စိတ်ကိုအထူးပိုင်းခြားရသည်ပြုရပါသည်ယုံနဲ့တို့၏အကြောင်းတိုက်ဆိုင်လို့အဖြစ်ဖြစ်ပေါ်မှုကအနတ္တအကြောင်းကင်းလို့ချုပ်ပြောက်တာကအနိစ္စဖြစ်ပေါ်တဲ့ချုပ်ပြောက်နေတာကဒုက္ခဟုသတိပြုနိုင်သောကြောင့်ဣလိကတဏှာကိုပယ်နိုင်သောဉာဏ်ဖြစ်ပေါ်လာ၏စိတ်ဤတစ်ချိန်တွင်နှစ်စိတ်ပြိုင်မဖြစ်ပေတစ်စိတ်ပြီးတစ်စိတ်အစားထိုးနေမှုယုံနိုင်စင်ကိုယ်သာဉာဏ်ဖြင့်သိမြင်နိုင်ပါမည်အတိဖြစ်တိုင်းအဟောင်းပြက်လေသည့်အနိစ္စလက္ခဏာကိုတတိတမစဉ်ဖြင့်စင်ချင်း၍မျက်မြင်မဟုတ်ဉာဏ်ဖြင့်ဖြစ်သာထိုးလွှင်း၍သိမြင်နိုင်လေသည်အတိဖြစ်ပေါ်မူသည့်အနိစ္စအတိခါရတိတိထိကိုက်နာခြင်းမှု၌လံခန္ဓာ၄ပါးတို့ယခုမှအတိဖြစ်ပေါ်မူသောဥပစွန်းကိုအောက်ဆောင်ရင်းချင်းဤအကျိုးကအိစ္ဆဉာဏ်ပြတ်ခြင်း၏ယခုမှအတိဖြစ်သောဥပစွန်းကိုတွေ့မြင်သည်ရှိဖို့ကရှိနေသောတရားမဟုတ်ဘူးသိမြင်သောကြောင့်အိစ္ဆပညာပြတ်ပြီးနာရှင်မှုနံခန္ဓာတို့သည်အပြစ်ဖြစ်ပေါ်လာသောအာဂန္တုတရားစုလို့သာဖြစ်ပြီးထိုနေရာမှာပင်ပွေပြောက်ရသွားသောအိစ္ဆတရားစစ်စစ်ကြီးဟုဉာဏ်နှင့်ထင်မြင်၍နေလတ္တစိတ်မြင်သည့်ဉာဏ်မြင်ခါရတိတမိခီ၌စိတ်မြင်ဉာဏ်မြင်နှစ်ပါးခွဲပြီးကနှုတ်မြင်ခဲ့ခြင်းတစ်ခုကိုထုနှက်သည်နှင့်နှုတ်မြင်မှုတွင်အနည်းငယ်လျှောက်ရှားရွှေလျားဒီကိုလူတိုင်းပင်မြင်နိုင်သည်ဤသဘောတွင်အပြက်ကုန်လေးလျှင်ရွှေလျားမှုကိုလည်းအပြက်ကုန်မြင်လေသည်သို့သောရွှေလျားမှုကအသိဖြစ်ပေါ်မှုသည်အသိဖြစ်ပေါ်မှုကိုအပြက်သရုပ်ရ၏လောဆူခြင်းဖြစ်သည်ဉာဏ်အမြင်ကသူ့နှက်လိုက်သည်နှင့်တစ်ချက်တည်းပြတ်မှုတလန်ဖြစ်မှုတလန်အပြိုင်ပြတ်မြင်သွား၏ပြတ်မှုကမထုနှက်မီရာရှိသည်သောလုံးမြင်မှုရုပ်ကလစုလေသည်ထိုလုံးမြင်မှုရုပ်ကလစုတို့သည်တစ်ခုမကြံချုပ်ပြတ်ကုန်၏ကျူလျာမှုသည်အပြည့်မဟုတ်အသိဖြစ်ပေါ်မှုသည်ဤကံဉာဏ်အမြင်သည်ရုပ်ပေါင်းချုပ်ပြောက်ရန်လည်းချုပ်ပြောက်မှုမပေါ်အောင်အသိဖြစ်ပေါ်မှုနှင့်အစာထူထူထောင်ခြင်းကြောင့်ပန္နတိပြည့်ညက်သည့်ချုပ်ပြောက်မှုအလုံးကိုပုံလွန်သွား၏ပရမတ်တရားတို့၏ဖြစ်မှုပြတ်မှု၌သာအလုံးမြန်လာသောကြောင့်ဖြစ်ရုပ်ကဲ့ရုပ်ကိုခွဲခြားပြီးဖြစ်ရုပ်ကပေါ်ပေါက်ထင်ရှားလာသောအဖို့သည်ကဲ့ရုပ်ကပြောက်ပြက်သွားသောအဖို့သည်ထို့ကြောင့်ပွဲပြောက်သွားသောရုပ်စုကိုမသိနိုင်၏။ရုပ်အသစ်ဖြစ်ပေါ်မှုနှင့်အပြန်ပြီးသူနေရာမှာပင်ရုပ်ပေါင်းတို့ချုပ်ွယ်ပြီးဖြစ်၏။ရုပ်တ္တုဖြစ်ပေါ်၍ထင်မြင်လေ၏။ရုပ်ပေါင်းတို့ကိုချုပ်ွယ်ပြီးဖြစ်၏ဟုအတိမှဉာဏ်မြင်သည်။ဣရိယာ၌အနုတတနိဓမ္မတတိကဇယိအစွမ်းကောင်းလိုလား၏။သာသာသုသာသုဟာရတိတ္တိဆိုလေဆရာတော်နော်ဆရာတော်ကြီးကဖြစ်ပြက်ကိုဆရာပြောနေတာဖြစ်ပြက်ကတမန်တော်တို့ညင်ခဲ့ကြတာဘိုးဘိုးဆရာတော်ကြီးရဲ့စာရင်းဆိုင်ကဖြစ်ပြက်ကိုဆရာတော်ကြီးကအားမောရဲနေတယ်ဆိုတော့ကျွန်တော်ကဖြစ်ပြက်ကိုဒါတမန်နဲ့တမန်ကဖြစ်ပြက်ကဘလို့မှန်းကိုမသိခဲ့ဘူးကျွန်တော်တို့စာရင်းဖတ်တော့လည်းကိုယ်ကိုယ်တိုင်းဖြတ်သန်းတော့လည်းဒီဖြစ်ပြက်ကတွေ့ခြင်းဖြစ်ပြက်ကလည်းတွေ့ခြင်းကိုဘလို့တွေ့ရမှန်းကိုမသိဘူးကျွန်တော်တို့သိရဖြစ်ကဖြစ်လိုက်ပြန်လဲဖြစ်လိုက်ပြန်လဲဒီလိုပြောင်းပန်းခဲ့တာကျွန်တော်တို့ကဖြစ်ပြက်ကိုတကယ်တမ်းဒီစာလက်ပြန်ဖတ်ကြည့်ပါသင်ချလို့ပါဆရာတော်ကလည်းတွေ့ကြည့်လို့ပြောင်းမှဖြစ်ပါတယ်เนาะဖြစ်ပြက်ကတကယ်ကလည်းဟိုတယောက်ကလာပြောပါဆရာတော်
ဆရာရဲ့ဆရာတင်လာလေးရဲ့လက်တွေ့ဘဝထဲမှာသင်ပေးတဲ့သူတက်တက်ပါတယ်တဲ့ကောင်မဒါပေမဲ့လည်းဒီလက်တွေ့ဘဝထဲကိုကြည့်တဲ့အခါသူတက်တွေ့ဘဝသိပ်မလွယ်ဘူးဆရာရဲ့သူကအဲ့လိုလေးပြောပါတယ်ပြောတော့ဒါဆရာမနေတော့လည်းရှင်းပြသူ့လည်းရှင်းပြလိုက်တယ်ဒီမှာလည်းနည်းနည်းတော့ပြောလိုက်တယ်ဟုတ်လားဒါပေမဲ့ဟလာဆရာအတိတ်ကမှဒီဟာလေးစာနဲ့ပေနဲ့ပါမှာမလို့ဒါလည်းထက်ထက်ရှင်းပြအောင်ပါဖြစ်ပါတယ်ဆရာတို့ကအဲ့တော့လောကဘုမာအပြင်ဇေရဒီဟာလေးရှိပါတယ်လောကမှာဒီတ िश ူးလေးဒါကိုအကောင်းလို့ဆရာတို့ကလောကနဲ့သတ်မှတ်ရင်ဒါဆိုလို့ရှိရင်ပြတ်သွားပြီဒါဆိုပြတ်သွားပြီဒီလိုသတ်မှတ်ခဲ့ဒါဆရာတို့လောကသမုဒိမှာအပြည့်ကြီးကိုတွေးရတယ်ခုနကအကောင်းဒီလိုဆိုတာပြတ်သွားပြီသမုဒိယဒီတိုင်းကျွန်တော်အစွဲခဲ့တတန်တရားလို့တတန်လို့ဒါတော့အခုအပြည့်ပြင်းတယ်လို့အပြည့်ကြီးကိုမြင်ကျင်းနေတာအဲကျွန်တော်တို့ကဒါပဲရအောင်ပြောလဲခဲ့တာအခုကမဟုတ်ဘူးရသော်ပြတင်တာပရမတ်ပရမတ်ဆိုတာဘယ်လိုရုပ်ပြနေလဲစဉ်းစားတော့ဆရာပြောတင်တာဒါမှမဟုတ်ဆရာတို့ကငင်းငင်းရောင်ကြားညာတန်အရင်ဆုံး basic လို့ရတယ်ဒီကောင်မပါပဲနဲ့ဆရာတို့ဖြစ်ဖြစ်ကသွားလို့မရဘူးအဲ့တော့ဒီလိုကြည့်ရိုးရိုးတော့မကြည့်တော့နဲ့ဒါကအစင်ရောက်အစင်ဘက်ကမြင်စိတ်ဒီတော့သွားတော့ဖြစ်ဖြစ်ကဒီလိုသွားခုနကလို့စုပ်လိုက်ပြတ်သွားပြီအဲ့လိုတော့မရဘူးအဲ့ဒီအခုအဲ့ဒီဒီလောက်နဲ့စဉ်းစားနေလို့မရတာဆရာတို့ကငင်းငင်းရောင်ရောင်ကရုပ်ဘာကျင်နာမြင်စိတ်ခုဖြစ်နေပြီတို့ရတဲ့ slow motion ပဲရံဖြစ်ဖို့ရည်ကြီးတာဟုတ်ပြီဆရာပြောပြတယ်ဒီလိုလုံးလိုက်တဲ့အချိန်မှာနောက်အစင်းတစ်ခုဖြစ်သွားတယ်ဒါနောက်အစင်းတစ်ခုဒီဟာကိုမြင်တဲ့မြင်စိတ်ကအဲ့လိုသွားပြီအဲ့တော့နောက်အစင်းတစ်ခုဖြစ်တယ်နောက်မြင်စိတ်တစ်ခုဖြစ်တယ်ဒီချင်းဖြစ်တာတက်တာတက်တာကခုနကတော့အကောင်းဆုံးဆိုတဲ့အကြောင်းနဲ့ခုနကအဲ့ဒါမြင်တဲ့စိတ်ပဲဖြစ်တာဒါဖြစ်နေဘတ်တော့ပါဒီစာပတ်ဒီဒေရီဆရာတော်ပြရည်တာဘတ်တော့သွားနောက်တည့်ခုဖြစ်လိုက်တဲ့ချိန်မှာအပြက်ကခါလဲပါလာဖြစ်သွားဉာဏ်နဲ့ပဲကြည့်ပါအပြက်ကဘတော့မှမမြင်ရတော့အပြက်မြင်မလားဆရာပန်းနေတယ်ဆိုတာအပြက်ကအဲ့ဉာဏ်မြင်ပြီလားတို့ကအပြက်မြင်မလားဆိုတော့မျက်မြင်ဆိုတာဒါကြီးကိုအပြက်လိုက်ရှာတော့မှာဒါအဲ့ကျစလွယ်တာစတည်ပြီးတော့လွယ်တာတို့ရဲ့စဉ်းစားမှာဒီလိုမသိမဲနဲ့လည်းဘလို့မှဖြစ်ပြရတော့ဒါလည်းမဟုတ်ဘူးဒီမဲ့ဆရာတော်ကြီးရဲ့စာကိုဆရာပြဖတ်တယ်ဒီဟာလေးကို demonstrate လုပ်ပြီးတော့စိတ်ဉာဏ်နဲ့ဉာဏ်နဲ့အာရတ္တိပြန်ကြည့်စာမျက်နှာ50ခုမှာ50ခုမှာအဲ့တော့ဒီနိုင်စာမျက်နှာ50ခုစိတ်ဉာဏ်နဲ့ဉာဏ်နဲ့နှစ်ပါးခွဲ့တဲ့ကလုံးမြေကလေးတစ်ခုကိုထုနှက်လိုက်တဲ့နဲ့လုံးမြေပုံတွေအနေနဲ့လှုပ်ရှားတွေရှားဒီကိုလူတိုင်းမြင်နိုင်ပြီးဤသဘောနဲ့အပြက်ကိုမြင်နေရွေးချားမှုကိုအပြည့်ဟုယဉ်ကလေးသည်သို့တော်ရွေးချားမှုကအသိဖြစ်ပေါ်မူပြီးဆိုတော့နည်းနည်းနားရတဲ့တစ်ခက်သွားတယ်ဆရာကဒီမှာလေးကြည့်စားဒီဟာဒီဟာလည်းဒီမှာအကြောင်းဘောပြင်းစိတ်စုပ်လိုက်တယ်ဒါနောက်တည်းတရားဖြစ်သွားတယ်လေနောက်အရင်တစ်ခုဖြစ်သွားတယ်လေဘုဘကလည်းနောက်ပြင်းစိတ်သူဆရာတော်ရဲ့အဲ့လိုအရှင်းမထားလို့ကျွန်တော်ကလုံးနိုင်ကြရုပ်ဖိုက်ချင်ချင်သားမလို့ဟုတ်လားအဲ့တော့အဲ့လိုနားလည်ရမယ်ဟုတ်ပြီအသိဖြစ်ပေါ်မှုကိုအပြည့်အစုံပြု၍အပ္ပကပြောဆိုခြင်းဖြစ်သည်ဉာဏ်ဉာဏ်ကထုနှက်လိုက်တဲ့တစ်ချက်တည်းပြက်မှုတလန်ဖြစ်မှုတလန်ဒီလိုဆွဲဆုံလိုက်တဲ့အချိန်မှာအသိဖြစ်တာဟိုခုနကအဟောင်းကပြက်သွားပြီကောင်းတဲ့ဟာမရှိတော့ဘူးသူကဖြစ်တာနဲ့ပြက်တယ်နဲ့သူကအဖြစ်ကိုတွေးလိုက်တယ်ခါတဲ့ပြက်ပြတာဉာဏ်ကဉာဏ်လိုတယ်လို့ပြောပြတာဉာဏ်ပင်ဖြစ်ချက်ကသူကဒီလိုဆွဲတာကြီးကိုအပြက်လို့သွားသွားပြီးယူတာအဲ့ဒီအသာလွဲတာပဲနောက်အစင်းတစ်ခုဖြစ်သွားပြီလေခုနကကောင်းတာအစင်းတစ်ခုဆရာပြောတဲ့တိချာတိဒါနဲ့မျက်စိလေးနဲ့ပြုတ်ခဲ့တဲ့ချက်တဲ့ချို့နားမလဲဒါကအစင်းတစ်ခုဒီအစင်းနဲ့မြင်စိတ်တစ်ခုဖြစ်နေကိုယ်ကဒီပဲဒီလိုဆုံးလိုက်တာနောက်အစင်းတစ်ခုနဲ့ကြည့်နောက်မြင်စိတ်တစ်ခုဖြစ်သွားပြီဘာပဲပြက်သွားတော့တော့သူရှိရပဲဖြစ်တာဒါပေမဲ့ရှင်းစိတ်ဖြစ်ပြဲနောက်စိတ်ပဲဒါကဒီလိုသွားဒီလိုအဲ့လိုမှနေတဲ့သဘောပေါက်တာဒီလိုရှင်းမပြရင်ဖြစ်ပြက်ကဘလို့စဉ်းစားမှမသိဘူးအဲ့တော့ခက်ကြပါလောကထဲမှာလောကထဲမှာဆရာရဲ့တဲ့ဆရာလေးတို့လည်းဖြစ်ဖြစ်ကမတွေ့ဘူးတဲ့သူကဒီကောက်လာပြောကြအဲ့လိုလည်းလူလေးအဲ့လိုစဉ်းစားကြပြတင်တာဆရာဆရာတော်ရဲ့စာလေးကိုလည်းပြီးအောင်ကတာပေါင်းကြည့်ရတယ်နော်58ပါပါဉာဏ်ချင်းကသူနဲ့လိုက်တဲ့တစ်ချက်တည်းပြက်မှုတလန်ဖြစ်မှုတလန်ကြိုက်တယ်မြင်သွား၏ပြက်မှုကအထူးသတ်နေရာရှိနေသောလုံးပြေအဖို့ရုပ်ကလပ်စုသည်သောလုံးပြေဖို့ယုတ်ကလပ်စုသည်တစ်ခုမှကြံထုတ်ပြက်ကုန်၏ရွေးချားမှုသည်ပြက်ဖို့အသည့်ရွေးချားတာအသည့်ဖြစ်ပေါ်မှု၏ဤကဉာဏ်ဖြင့်ယုတ်ကောင်းထုတ်ပြက်ရ၌
ထုတ်ပြောင်းမှုမပေါ်အောင်အသက်ဖြစ်ပေါ်ကွာစားတယ်ဘာနောက်စိတ်ကအသာပူသွားပြီအဲဒီဒီလိုဒီလိုမှသဘောပေါက်နော်ဟုတ်ပြီအသက်ဖြစ်ပေါ်မှုနဲ့အစာထုတ်ထူထောင်ခြင်းကြောင့်တဏှတိပညာသည်ထုတ်ပြောင်းမှုအလုံးကိုကုန်နာကြတယ်အဖြစ်ကပုံနာသွားတယ်အဖြစ်ပဲတွေ့လိုက်တယ်အပြက်ကဘာနဲ့ပဲသိတာဉာဏ်နဲ့ပဲသိတာဘာလို့ရှင်းစိတ်ကပြတ်သွားတာဉာဏ်နဲ့ပဲသိတာဟုတ်ပြီပရမတ်တရားတို့ဖြစ်မှုပြမှုကအလုံးမြင်လာတော့ကြောင့်ဖြစ်ရုပ်ပြရုပ်မကွဲပြားပဲဖြစ်ရုပ်ကပေါ်ပေါက်ထင်ရှားတော့ဘူးပြရုပ်ကကြောက်ပြတ်သွားတော့ဘူးထို့ကြောင့်ကွဲပြောက်သွားတော့ရုပ်စုကိုမသိနိုင်ဘူးအဲ့ဒီအချိန်မှာတော့မသိတော့ဉာဏ်နဲ့ပဲသိမှာရုပ်တင်ဖြစ်ပေါ်မှုနဲ့တရားနဲ့ထိုးတရားမှာပဲရုပ်ပေါက်လို့ချုပ်ွယ်ပြီးဖြစ်တယ်ရုပ်တင်ဖြစ်ပေါ်ရင်ချင်းမြင်တယ်လေရုပ်ပေါက်လို့ချုပ်ွယ်ပြီးဖြစ်လို့အတိမှဉာဏ်ပြန်ပြီးတဲ့ဒီရတဲ့အနုတာတိယမကတိကဆရာကြီးအစွမ်းကောင်းလို့လိုက်ရဆရာတွေလည်းမထူးဘူးဆရာတင်တဲ့ဆရာပဲပုံပြလိုက်ဒီတူပေါ်ပါတော့ဆရာကြီးကောင်းရင်ဘုရားလို့ဆိုတော့ဒါမှမဟုတ်ဘူးဆရာတို့ဒါအဲ့ဒါပဲဆရာတို့ဆရာတို့ပြတယ်ဒါကြီးဆရာတို့လည်းလူတွေအဲ့တော့ဒါဆရာပေါ်ပါပဲပုံပြတယ်ဆရာကောင်းရင်ဒါလည်းနေပဲဆရာပေါ်ရင်ဆရာပေါ်ပါပုံပြတယ်ဟဲ့လားဟဲ့ဒီယမကတိကပေါ်ပါပဲပုံပြတယ်လီရှင်းပြတဲ့လူပေါ်ပါပုံပြတယ်အတုတားတဲ့ကတကူပြောတာဆရာတကူရှိတာမရှိတာဒီလိုကြည့်လို့တကူဆိုတာဒီအားလူတားခဲ့တယ်ဒီမြင့်တကူတွေမပြားဘူးဒီအတုတားတဲ့ကတကူသူလူပြားကိုနားလက်အောင်ရှင်းပြနိုင်တယ်ဟောပါလို့ဟုတ်ပါလေဆရာကတကူရှိတာရှားပါလေဘလဲဦးလူပြောနေတာသူတို့ကို explain လုပ်ပြတာဟောကိုထဲမှာအဲ့တော့ဆရာပြောပြတယ်ဆရာကလေတော့သူ့ကိုသူ့ကိုပြောတယ်ဒီဘာမှသိရမလို့ဒီဘက်ကအစင်ဘက်ကမြင်သေးအာယုံကြောင်းတိုင်းဖြစ်ပြောင်းပြီးဒီဘက်ကြည့်လိုက်ကိုဘက်ကြည့်တယ်ဖြစ်ဖြစ်ကပြင်းကြောင်းတွေဒီဘက်ကဆင်းရဲကိုဘက်ဆင်းရဲကိုဘက်ဆင်းရဲကိုဘက်အာယုံပြင်းတယ်ဘက်ကရှိသေးလားရှိတော့အဲ့ဒါဆရာပါစဉ်းစားမှာဆိုပြောတယ်ကဆရာပြောပြလိုက်တယ်ဒါကဆရာတော့ဟိုလေးတင်လုပ်လို့ရတာဖြစ်ဖြစ်ကမတွေ့ဘူးလေဒါမှတ်နဲ့သူဒီလိုမစဉ်းစားတယ်ပရမတ်ကိုရောက်တဲ့ဆရာကပရမတ်မရောက်ဘူးလေဆရာကြော်လေလေးရဲ့ဒီပြတာပရမတ်မရောက်ဘူးလေအတွက်ပရမတ်ဖြစ်ပြကိုသူမသိတာဆရာကပရမတ်ဆရာပြောမယ်အဲ့ဟာလေဒီဆရာကဘာလို့ပြလို့ပြောတာပေါ့ဒါဆရာတွေ့ကြုံတာဆရာပြောရင်တကယ်ပါလေဟာကိုမင်းကကြားရတယ်အမပရမတ်တွေကလည်းအဲ့လိုဖြစ်သွားတာစိတ်ကဆရာရဲ့ဟိုဖြစ်စဉ်ကြီးကဆရာပြတ်ဖြတ်တန်းခဲ့တဲ့ဟာကတိလို့ရှိရင်အကုန်ကြီးလို့ဒီသိသိသွားတာဇာအထူးလို့ပြလို့ပြောတာပေါ့အဲ့ဒါလည်းအနတ္တအကြောင်းပြည့်စုံပြီမမြင်မာတဲ့လို့လုပ်လို့မရဆရာပြောတယ်ကမသိကျင်ပါတဲ့လို့လုပ်လို့ကိုအကြောင်းမဖြစ်သေးဘူးဆရာမပြောပါနဲ့ဆရာပြောတယ်ကဒါသူကတအားပြောနေတယ်ဟိုဘက်ကပြောဒီဘက်ကပြည့်လာတော့မပြည့်ဘူးလေသင်္ဆန်းပြောကြည့်တာကလားဟိုတအားမြင်အောင်မကြိုးစားနဲ့လုံးတင်လုံးတိုက်တာကိုပြည့်စုံဖြစ်သေးတယ်ဟိုဘက်ကပြည့်အောင်ဖြည့်လို့ရရေဟိုပြည့်လို့ရှိရင်မရှမ်းပါတဲ့လို့လုပ်လို့ကိုအပြေရောလည်းတဘောတော့ကပြဖို့ကြာမှာကြာရတော့ခင်ရတယ်ကြီးဟာဟိုတဘောတဘောတော့တော်တယ်ကမပြေနိုင်ဘူးတကယ်လည်းပြေတယ်သွားပြီတဘောကြာရင်တဘောရှင်တာဒါသိလာဆရာပြောတဲ့ကပြေအောင်ကြိုးစားပါဆရာပြောတဲ့ကနော်အဲအဲ့ဒါလေးတွေကဟိုတကယ်ဟိုဖြတ်တန်းတဲ့ကမှာဟိုတကယ်ပြောမှာဖြစ်ပါအဲ့တော့ဆရာဘောကတော့ကောင်းအောင်ဆရာကောင်းအောင်ဆရာပြောပြပါဆရာကောင်းတော့လေဆရာ patient ဖြစ်ပြီးတဲ့ဒီဘေးလာကြောင်းလေးဆက်ဒီမှာလက်ကဖက်ကြီးဒီလောက်ကြီးဆက်လက်ကဖက်ကိုမြင်နိုင်တယ်ဘီရှင်ပြရဒီလောက်မမြင်ရတော့ဒီလောက်မမြင်ရတော့ဆက်ဒီဒီကောင်းတော့ပါလေဒီတီးတိုင်းကချုပ်ပြောင်းပြန်ဆက်တိုက်ကိုမြင်နေရတယ်ဟောကတိရပေါ့ဒီရပြီးဟိုတောက်ရောက်သွားတယ်လူတိုင်းကြည့်တယ်ဒါပေမဲ့မြင်ပြီးတိုင်းမရှိတော့ဘူးဆိုတာဒီမြင်ခိုက်မြင်ခိုက်ကြီးကိုအဲ့လိုပေါ်တယ်ဒါပြောချင်တာပြောချင်တာအဲ့လိုလေပေါ့ဆက်ဒီကားပေါ်နိုင်လေရှိရဟိုလမ်းလေရှိတယ်သူကလမ်းကြီးလေဒီကလမ်းလို့ပြရလေညင်ကအကြောင်းလို့မသိဘူးညင်ကအကြောင်းညင်တာတဲ့ညင်တဲ့ဆရာပြီးလိုက်ပြီးလိုက်မရှိတော့ဘူးဆိုရင်ဒီအိုက်ခိုက်လေးကိုပြရဒီကပေါ့ကားကောင်းတော့လေလမ်းဒီကရောက်တော့ရောက်တော့အလူလေးဒီကပေါ့ဒီကအိုက်ပြရင်တော့တစ်သက်လုံးမရဘူးလမ်းလို့ယူလာတကယ်ညင်တဲ့အကြောင်းနဲ့ညင်သိတဲ့ဟာလေးကိုတကယ်သိတော့လို့ယူအားလုံးကပြီးပေါ်တိုင်းချုပ်ပြောင်းနေကြထူးလို့စဉ်းစားနေကြတော့မလို့တော့ဘူးတကယ်ဆရာကြွတင်တာဒီလောက်ဉာဏ်ကြီးမအားပါဘူးဒီပုံကဒီဟာတွေကဒါပေမဲ့ဒီပရမတ်သဘောကိုကိုယ်ဉာဏ်မရောက်သေးလို့ယုံဉာဏ်ဆိုတဲ့ဒီကိုတကယ်မရောက်သေးလို့ဆရာပြောနေတာယုံဉာဏ်ဆိုတဲ့ဒီတကယ်ကြောင့်ဖြစ်နေတယ်ဉာဏ်ကြားတာဘာမှမဖြစ်ပေါ်ပြီးချုပ်နေတာအထူးစဉ်းစားနေတာတော့
မလို့ဘူးဖြစ်မှာဆရာပြောနေတာဖြစ်ပြကိုတားမသွားနဲ့ယုံနဲ့မသိအောင်လို့ယုံနဲ့တကယ်သိပြီယုံနဲ့လည်းမြင်ရောင်ကြတဲ့အတိုင်းဘာမှဖွယ်ဘူးမြင်မြင်နဲ့ပဲကြားကြတဲ့အတိုင်းဆရာတော်ကဒီဟာလေးပဲအဲ့ရသိလိုက်တဲ့နောက်ဉာဏ်လေးထဲမှာလေဆရာကတော့ဟာဒီရှိမှာအာရုံတွေရေးပြပါပဲပထမသင်တော်လည်းသင်ပါတယ်ဆာမင်းက46အာယုံရှိမှာစိတ်ဖြစ်တယ်အာယုံကတောင်းပန်စိတ်ကအဓိကတအားယုံနဲ့အစိတ်အာယုံကြောင်းနိုင်စိတ်ကြောင်းနိုင်အချိန်မှာစိတ်ကြံပြဖြစ်စိတ်ဒီမှာစိတ်ဖြစ်ဒီလိုပါတာအဲ့လက်တွေ့ပေါ်လည်းမတကယ်အသုံးကျတဲ့အလောတွေပဲဆရာပြောနေတာဒီဟာကြီးကြီးလို့ပတ်မှာဖြစ်ပါတယ်အဲ့တော့ပုံပုံတိုင်းနဲ့ဓာတ်တွေကိုတကယ်မြင်တော့မှဖြစ်ပါတယ်။တအားလုံးနဲ့စိတ်ဟိုဘက်အားလုံးတော့ရဲ့ဟိုဘက်နောက်စိတ်ဒီလိုသဘောပေါက်လာမှဖြစ်ပါတယ်။မြင်အောင်ကြည့်ရမှဖြစ်ပါတယ်။နော်။ဟိုကပြောင်းကြရလို့အားလုံးတော့ရဲ့ဒီစိတ်ကပြောင်းပြီးသားပဲ။ဒါပဲအတ္တဆိုတာပဲ။ကိုပါးစရာကိုမလို့ဓာတ်တွေကလက်တွေ့ဘဝထဲမှာရှိရကျွန်တော်တို့ဓာတ်တွေကိုသတိမပြုမိလို့တရားကဒီထဲမှာရှိတယ်။ဒါပြောချက်ပါလား။နော်။ဒါနောက်တစ်ခုပြောပြမှာပြီးတော့ဒီဟာကိုကြည့်ကိုယ်တည်းလည်းပြောပြီးသားဒီကောင်မကြည့်တာနော်ဒီကောင်ကိုရုပ်ပြောင်းကြည့်ကြည့်ပြင်ရင်နောက်တစ်ခါကျရင်ပြန်ပြောင်းနောက်တစ်ခါပြန်ကြည့်ဘာမရှိတာဒါပဲခြေဘူးမရှိတာဒါလို့သိရတော့မို့ရှိလေဘာဒီဟာကြီးဒီလိုက်မှတော့ဒီအခြေအနေကြီးတော့ရှိတာလည်းပြောလို့ပြောင်းမရှိဘူးလို့ပြောလို့ပြောင်းဒီလည်းမမြင်နေရဒါပေမဲ့ပထမတစ်ခါဒါရင်နေတာဒါရင်နေတာနောက်တစ်ခါပြန်ကြည့်သူစိတ်ဆက်ဘယ်လိုပေါ်လဲခြေဘူးမရှိတော့အဲ့ဒါဒီအချိန်မှာစိတ်ကဒီဟာပဲမြင်တယ်ရေဘူးမရှိတာဆိုတော့ပထမရေဘူးတည်တဲ့စိတ်ကိုပြန်စင်နေရတာရှင်းစိတ်ကိုနောက်စိတ်ကပြန်စင်နေတဲ့မှာရေဘူးရှိတာဖြစ်တဲ့ကလည်းဒါပဲရေဘူးမရှိတော့အဲ့ရှိတာကိုသိတာရှင်းစိတ်ပြီးနောက်စိတ်ကရှင်းစိတ်ပြီးတော့နောက်စိတ်ကပြန်စင်ခြင်းမှာဩမရှိတော့ပါလားရှင်းစိတ်ဖြစ်တဲ့နောက်စိတ်ပဲဒါပဲဝိပဿနာကအဲ့ဒါဆရာတို့ကဒီလိုသွားဒီလိုနားလေဒါလည်းပြောပါမယ်ဆရာတို့ကဆရာပြောပြမယ်လေအဲအကြောင်းပေါ့ဆရာအခုလူတယောက်ထပါလိုက်ဆရာပြင်းတောင်ပြင်းနေလူမြင်တာသူထိုင်နေအောက်ကဟာအယောင်လို့တယ်ဒီလိုက်တယ်နောက်တစ်ယောက်မှာစာလို့ပြလာရှင်းစိတ်ရှင်းအယောင်ဖြစ်ပြနောက်တစ်ယောက်ဒီရှင်းစိတ်ဖြစ်ပြနောက်စိတ်ဖက်မယ်ရှင်းအယောင်ဖြစ်ပြနောက်အယောင်စာထုတ်ပါလေအဲ့ဒီကောသမီးပြလိုက်အောက်ကကျန်ပေါ်လာအဲ့ဒါကြီးကသူစဉ်းစားနေအောင်မလို့ဆရာပြောပြတာဒါပေမဲ့လူတွေပြောပြကျန်ဟိုဘက်လည်းဆက်စားတယ်ဟိုလည်းစပိုင်းဘက်လည်းလာဟိုဘက်လည်းရည်လာဒီမှာဆက်ရခိုင်ုံတက်တယ်ခိုင်နေတကယ်တည်းကထက်တာကိုလဲ့လာဒီမှာလက်ပါလေသူလည်းပြန်ကြည့်ရတော့အားတော့ဆိုတော့ဒီကောင်ကလက်သွားပြီအပန်းကတက်ကြည့်တယ်မှာဘာပဲမြင်တာခိုင်ကုန်စိတ်ကအဲ့လိုမစင်စားလို့ခိုင်ကုန်မြင်ပြီးမှဒီကောင်မရှိဘူးဆိုတာဟောပြန်ခုနကမြင်တာကိုပြန်စင်ကြမှာဒီကောင်မရှိပါလားလို့သိတာလေဒါပေမဲ့တို့ကအဲ့ဖြစ်စဉ်ကိုမသိလိုက်ဘူးလေတဲ့ဒီကောင်တော့လျှက်သွားပြီ။နင်းလား။သူကတော့ခိုင်ကောင်ကအစားထိုးသွားပြီ။နောက်တရားမှာမရှိတာခုနကရှိတဲ့ခိုင်နဲ့ဟိုကရောင်လို့မသိလို့မျက်စိနဲ့ပြန်လာရောင်လို့မရှိတာ။နင်းလား။အတားပဲဒီတရားကဗေဒညာကြည့်တည်စရာလို့အဲ့လိုမြင်သွားပါလေ။အခက်ကြီးပေါ့။တို့ကခုကပုံပုံပဲဆွဲလေဒီကောင်တော့လျှက်သွားပြီ။ခိုင်ကောင်မြင်လားဆိုတော့ခိုင်ကောင်စိတ်ထက်တော့မပေါ်ဘူး။ဒါမှမဟုတ်အဲ့ကြပါတော့မြင်မြင်တဲ့ဘက်ကလောက်ရတယ်ကြာ။ဒီမြင်မြင်နေပါအဲ့တော့ခုနကမရှိပါလေမြင်နေခိုင်ကုန်မြင်နေတယ်ဒီပြစ်ဆုံးပဲဟုတ်အရင်ဆုံးလာတော့ဒီပြစ်ဆုံးပဲဆိုဒီမှာအရင်တော့မရှိတာသိမှာပေါ့ဟုတ်လားကျွန်တော်တို့ကအဲအော်အဲ့လိုနေကျွန်တော်တို့ကသဘောမပေါက်ခဲ့ဘူးဒါနဲ့ဒီလောက်မခက်ပါဘူးဒါတရားသူပြောရင်တော့တချို့လူတွေကတော့ဟိုခက်တယ်တွေပြောချင်ပြောမှာပေါ့ကျွန်တော်တို့ပညာရည်တင်တင်လာတာဒီတဲ့ကိုခက်ပါတယ်ဆရာပြောနေတာကကျွန်တော်တို့သင်ရတဲ့ပညာရည်တင် subject တွေကကျွန်တော်တို့နားမြင်တဲ့စကားလုံးနဲ့မဲကျူတာခဲ့ရတယ်ဒါတွေကိုလေ့လာခဲ့ရတယ်ဆောင်းမွေးဖြေခဲ့ရတယ်လက်စွာဘုရားတင်တာဒီလက်တွေဘုရားလေးတွေမြင်ရင်ရောက်ကြရင်ဒါလေးနဲ့သွားရတာပါအခက်ကြီးမဟုတ်ပါဘူးဒီစကားလုံးတွေကဒီအပေါ်မှာထူတည်ပြီးတော့ဖြစ်ပြက်ဆိုတာစိတ်ထဲမှာရှင်းရှင်းကြီးသဘောပေါက်သွားပါလိမ့်မယ်ဒါနော်ခုရေတောက်လိုက်တယ်ရေတောက်လိုက်တဲ့နေ့ကျွန်တော်ကဘယ်လိုဖြစ်လဲဆိုတော့ဘာမှမရှိတော့ဘုံတွေရေထွက်ပါရှိတယ်လေရှိတယ်ဘာလို့လဲဒီထဲကိုရေပြန်ထွက်တော့မယ်ဆိုကံတခုလည်းမနေကြည့်ရေမထွက်ဘဲနဲ့ဒီလေးမှတ်မှတ်နဲ့ရေဝလို့နေရတောင်းပြီးသူကတည်းကစာထုတ်အဖြစ်ဖြစ်ပါပဲဉာဏ်ထဲမှာဖြစ်ပြဲဆိုတာသဘောတရားတွေကဘာမှမမြင်ဘူးဆိုတာပဲလို့ကျင်တာဆရာတို့ကအဲ့ဒီဟာဘာဖြစ်လို့လို့ကျင်တာဆိုတော့ကျွန်တော်ကမြဲကျင်လားမမြဲကျင်လားမြဲကျင်ချင်တယ်ဆွဲလို့ရှိရှာအဲ့ဒီလိုရတယ်အဲ့တော့ဘာမှမမြဲဘူးလဲသိလိုက်ရောမမြဲဘူးလို့သိလိုက်တာအဝိဇ္ဇာပဲလား
မမြဲဘူးလေတဲ့မြဲခြင်းနဲ့တဏှာချုပ်သွားတယ်အဲ့တော့မြဲခြင်းနဲ့တဏှာချုပ်တာမြဲဘူးလို့သိလိုက်တယ်မြဲခြင်းနဲ့တဏှာရှိသေးလားရှိတော့ဆိုတော့ဟုတ်ပြီမမြဲဘူးလို့သိရင်လည်းဒီအဝိဇ္ဇာပယ်မှန်းလည်းမသိဘူးတဏှာချုပ်မှန်းလည်းမသိဘူးဟာအဲ့ဒါမသိလို့တော့နိဗ္ဗာန်တည်းတယ်လို့မသိဘူးဟိုဖြစ်ပြက်ဖြစ်ပြက်မမြဲဘူးမမြဲဘူးအနိစ္စအနိစ္စမြုပ်ပါနိဗ္ဗာန်မှာဖြစ်မှာပေါ့ဘာဖြစ်လို့လဲဒီမြဲတဲ့ခြင်းလို့မြဲခြင်းနေတယ်လို့အဝိဇ္ဇာနဲ့တဏှာကိုမသိတဲ့အတွက်အဝိဇ္ဇာပယ်လို့တဏှာချုပ်မှန်းလည်းမသိဘူးဆိုပြီးတော့နိဗ္ဗာန်လွယ်လိုက်တာနိဗ္ဗာန်လွယ်တာမဟုတ်ဘုရားတဘုလွယ်တာဘုရားအဝိဇ္ဇာကိုလည်းသိတယ်တဏှာကိုလည်းသိတာ ਨੇ အဲ့ဒါကျွန်တော်တို့ကမြဲခြင်းတယ်ဆိုတာကမြဲပယ်ခြင်းလို့မြဲခြင်းတယ်လို့မသိတာအဝိဇ္ဇာမြဲပယ်ခြင်းတာအဝိဇ္ဇာမြဲခြင်းတာကတဏှာအဲ့ဒါမှမသိပဲနဲ့မမြဲဘူးလို့သိလိုက်တဲ့အချိန်မှာအဝိဇ္ဇာပယ်လိုက်တယ်ဝိညာဉ်ပဲလို့မမြဲဘူးလို့သိတာသူမြဲခြင်းနဲ့တဏှာလေအဲ့လိုမှမသိပဲနဲ့အဲ့ဒါတရားဥပဒေအဲ့ဒါအနတ္တအဲ့ဒီအနတ္တမသိလို့နိဗ္ဗာန်ကိုသဘောမပေါက်ဘူးအဲ့တော့မင်းတို့ဆရာပြောလို့လည်းနိဗ္ဗာန်လည်းလွယ်လာကြသွားပြောတာလွယ်လာမဟုတ်လေဒီဘက်က concept ကြီးတစ်ခုကအနတ္တမမြင်လို့အနတ္တမြင်သွားလို့လွယ်တယ်လို့သူကသိတာမဟုတ်အနတ္တလည်းဘုရားဘုရားလည်းဘုရားဘုရားလည်းနိဗ္ဗာန်ကိုသိတာအနတ္တလည်းဘုရားဘုရားလည်းအနတ္တမမြင်မဲ့လေသောတာပန်လည်းတတလို့မဖြစ်ဘူးမှတ်ထားဖို့။ဩဒုက္ခပဲကျွန်တော်တို့ကနော်ကျွန်တော်တို့ကအနတ္တရဲ့ရှင်းပြနိုင်မှုကခက်ခဲတဲ့အနတ္တရဲ့သဘောသဘာဝနော်အဲ့တော့ဒီလိုလေးသဘောပေါက်တာဖြစ်ပျက်ကလည်းဒီလိုသဘောပေါက်တာဖြစ်ပျက်ကို concept ထုတ်ရပါလေ။ဒါရင်ဒီလိုစဉ်းစားကြည့်။ဉာဏ်နဲ့ပဲဖြစ်ပျက်ပြီးမှာကျွန်တော်တို့ကဘယ်လိုထင်လဲကျွန်တော်ပြောပြမယ်။ကာမိအတ္တိကိတာမရှိရမလား။လေရင်ဖြစ်တယ်ပိတ်ရင်ပြက်တယ်အတ္တိကတာမိလေးတွေနေလိုက်ပြေးလိုက်ကျွန်တော်တို့ကလေရင်ဖြစ်တယ်ပိတ်ရင်ပြက်တယ်အဲ့လိုသိချင်တာဆရာပြောတယ်မှာလင်းတဲ့အချိန်မှာလင်းတဲ့အကြောင်းနဲ့ဉာဏ်စိတ်ကတကူမိပြက်တာမပေါင်းသွားတာပေါင်းလာတဲ့အကြောင်းပဲလေပေါင်းရင်အဲ့အပေါင်းမြင်အပေါင်းကအကြောင်းအဲ့အပေါင်းမြင်တာကဘယ်စိတ်တကူဘာပဲပြက်တာလို့ဆိုတော့ခုနကလင်းတာမြင်တာနဲ့လင်းတဲ့မြင်တဲ့စိတ်တကူပဲပြက်တယ်ရှင်းရဟာပဲပြက်တာနောက်ကနောက်ကစားဟုတ်ဘူးအဲ့ဒါအဲ့လိုမဟုတ်ဘူးကလင်းရင်ဖြစ်တယ်ပိတ်ရင်ဒါပဲအဲ့ဒီ concept ကြီးနဲ့တော့တသလုံးတရားရမှာပေါ့ဘယ်နိဗ္ဗာန်မှလည်းမြင်မှာပေါ့ဖြစ်ဖြစ်ကလည်းတကယ်ဖြစ်ဖြစ်လည်းသိမှာမဟုတ်ဘူးဆရာပြောနေတာကမြင်လားကျွန်တော်တို့ကဟာလောကမှာဘူးမိတိတိကတည်းကလင်းတဲ့အတွက်လည်းဆိုတာဆရာတို့ကဖြစ်ဖြစ်ကတာပဲလင်းနဲ့ပိတ်လိုက်တာနဲ့ကျွန်တော်ကလင်းတဲ့အကြောင်းနဲ့အဲ့ဒီလင်းတဲ့အကြောင်းကိုသိတဲ့စိတ်ရှိလေးလားရှိရှိတော့အဲ့ဒါကြိုးဒီလောက်ဉာဏ်ရှိနေလို့ဘာလို့အဲ့ဒါအတိအမြင်ဘေညာမလို့အစားထိုးနေတာပဲဘေညာမမမြဲဘူးဆိုတာကြီးသိတော့လို့ရင်မမြဲဘူးဆိုတာသိလို့ရင်မြဲတဲ့ကိစ္စမရှိတော့ဘူးကျွန်တော်ခုလေးဇွဲပေါ်လေးကြောက်ခဲနေရမျက်ပြည်ရကောက်ရိုးရစတာပဲသွားတန်းစီစားမလားစားပါဘူးစားတဲ့စီပေါ်လားမပေါ်ပါဘူးဘာဖြစ်လို့လဲစားလို့မရဘူးလို့သိတယ်လေသိလို့မစားလို့မရဘူးလို့သူစားနေရဖြစ်လားဖြစ်ပါဘီဘီအမှန်တရားတစ်ခုကိုသိလို့ရှိရင်ငိမ့်တယ်ဒါမှမဟုတ်မမြဲဘူးလို့တကယ်သိလို့ရှိရင်မြဲခြင်းနဲ့စိတ်ရှိလေးလားရှိပါဘူးအဲ့ဒါကိလေသာငြိမ်းတာပဲမြဲခြင်းတော့ဘာလဲတဏှာသူတဏှာပြုတ်တော့ကျွန်တော်ကောက်ရိုးနေနေပြင်လိုက်ကြအောင်ဘာသာလောလောလေးရဲ့ဒါကဖြစ်သွားတယ်လေခုငြိမ်းတာကိုလေအကြောင်းလို့တည်ရတယ်အကြောင်းကိုစားလို့မရလို့ဒီသိတော့မြင်လိုက်တဲ့ကိလေသာမဖြစ်ဘူးဒါပေမဲ့ဒီခန္ဓာကိုယ်ကဒီအောင်စားတဲ့လို့ဉာဏ်သိတယ်စားတဲ့လို့စားလိုက်တာအခန္ဓာကသူကစားတဲ့လို့စားလားစားခြင်းလို့စားလားစားခြင်းလို့စားသောတာပန်တရားလည်းရာတိစားကြဟာဟောက်ဟောက်ဒါပေမဲ့ဒီသိကိုတော့ရှိကြရဒီသိမရှိဘဲနဲ့တော့မရဘူးဆရာတို့ကနင်းလားမပင်နေသေးတာအဲ့ဒီဒါပေမဲ့အသိတစ်ခုရှိရဒီဉာဏ်ကိုလို့ကြည့်ပြောတယ်ကဒီလိုသိရအပင်လေဒီလားအပါဝါများလေးဒါပေမဲ့အတိရတော့ရောက်နေပြီအတိတစ်ခုအဲ့လိုရောက်မှာဖြစ်ပါနော်ဟုတ်ပါပြီအဲကြောင့်မလို့ခုမနက်ပိုင်းကိုပေါ့နော်ဒီတရားဓမ္မတွေနားကြားတဲ့ကုသိုလ်ကံပညာတို့ကြောင့်ဒီဘဝမှာပဲမျက်နှာကိုယ်နဲ့သိမှာပညာတော့ညမောက်ပြုနိုင်ပါစေလို့ဆုတောင်းနေနားမှာဖြစ်ပါလေသာတရားမြတ်အောင်ကြားပြီးတော့ဒီလိုဒီမဲ့ဓမ္မလုံးသက်သနာပွဲကြီးဥဆောင်လာကဆရာတော်ဆုညာသူ့ရှင်ကြီးရှိရတယ်။ဘုခန္ဓာကိုဘုရားသာသနာစီမံချက်တွေသုံးပြည့်ဆိုပြီးတော့ခဏနာမှာပြောပါမယ်။ဘုရားသာသနာစီမံချက်တွေဘုရားသာသနာစီမံချက်တွေ
ားတဲ့တယ်စားတာဒါဖြစ်စေ